မှာကျမတို့ပြောသွားချင်တဲ့နောက်ကပတ်တော်ခေါင်းစဉ်ကတော့ကျမတို့เนาะဦးစားပေးခြင်းဖြစ်တယ်เนาะဦးစားပေးခြင်းပြောချင်အောင်မှန်ကန်တဲ့နေရာကိုဦးစားပေးရမယ်ဟာလေလုယာအာမင်ဦးစားပေးခြင်းเนาะဒီနေ့မှာကျမတို့ဘုရားသခင်ကเนาะကျမဆုတောင်းနေတယ်เนาะဒီနောက်ပတ်တော်เนาะကျမဘုရားသခင်မှာကိုရောဘာပြောရမလဲเนาะကျမဆုတောင်းနေဘုရားသခင်ကျမကိုဒီစကားလေးကိုပြောတယ်ဦးစားပေးခြင်းဆိုတဲ့နောက်ပတ်တော်လေးကိုဘုရားသခင်ကျမပေးတာဖြစ်တယ်เนาะဆိုတော့ကျမဒီရနဲ့ပတ်သက်ပြီးကျမဝင်ငါသွားချင်တာဖြစ်တယ်เนาะကျမတို့เนาะလောကမှာကျမတို့အသက်ရှင်တဲ့အခါမှာကျမတို့အငြင်းတမ်းဘာလို့ရလဲဆိုရင်ရွေးချယ်မှုကိုလုပ်ရတာဖြစ်တယ်အဲ့ဒီကိုရွေးချယ်လိုက်တဲ့အရာတစ်ခုကလည်းကျမတို့ဦးစားပေးတဲ့အရာဖြစ်ပါနော်မင်းဆိုတော့ဒီကနေ့မှာကျမတို့ဦးစားပေးမှုမှန်ကမှသာလေကျမတို့ရဲ့အဆုံးမှာကျမတို့ရလက်ကလည်းကောင်းမယ်ဆိုတာကျမပြပချင်တာဖြစ်တယ်အကယ်လို့များတင်ကဒီနေ့မှာရွေးချယ်မှုမှားသွားတယ်ဦးစားပေးမှုမှားသွားတယ်ဆိုလက်ပြန်တစ်ပတ်ကသူ့ရဲ့ရလက်ကလည်းမှားရွံ့တဲ့အရာကိုရမှာဖြစ်တယ်ဒါကြောင့်ကျမတို့တတတာချင်းမှာဒီနေ့မှန်ကန်တဲ့အရာကိုဦးစားပေးဖို့လိုအပ်တယ်ဟာလေလုယာအာမင်ကျမတို့တတတာချင်းမှာဦးစားပေးမှုမှန်ကန်ဖို့လိုအပ်တယ်ကျမတို့ဦးစားပေးမှုမှားရွံ့တယ်ဆိုရင်ရလက်ကလည်းမှားနိုင်မှာဖြစ်ပါတော့ဒါကြောင့်မို့ဒီနေ့မှာကျမဦးစားပေးတဲ့အခါမှာကျမတို့ပန်ကန်ဆိုဦးစားပေးဖွယ်နဲ့ကျမအထူးတော့အချက်၃ချက်နဲ့ကျမပြောပြသွားချင်တာဖြစ်ပါတယ်။နော်ဆိုကျမတို့အချိန်ဆိုတာနော်ကျမတို့လူတိုင်းကနော်ပြန်ပြီးမှနော်ဝေလို့မရပါဘူး။အချိန်ကိုကျမတို့ကအကျိုးရှိအသုံးပြုဖို့လိုအပ်တာဖြစ်တယ်။နောက်ကပတ်တော့နားထောင်တဲ့အချိန်မှာလည်းကျမအားပေးချင်တယ်။အာယုံစိုက်ပြီးနားထောင်မှာနော်အာယုံမဆိုင်လို့တင်းနှုတ်ပတ်တော့လွတ်သွားတယ်ဆိုရင်တင်ကောင်းကြီးလွတ်သွားတာဖြစ်တယ်နော်အဲ့ဒါကျမတို့တော့အမြဲတမ်းနှုတ်ပတ်တော့နားထောင်တဲ့အချိန်မှာအာယုံစိုက်ပြီးတင်ချနားထောင်တာဖြစ်တယ်အဲ့ဒါကကျမအတွက်အတက်ဖြစ်တာဖြစ်တယ်နော်အဲ့ဒါကျမဒီမှာရှေ့ညီကိုမောင်မတွေကိုလည်းကျမဒီနေ့မှာပြောပြချင်တယ်အချိန်ကနောက်တစ်ခေါက်ပြန်ပြီးကျွန်တော်ဝေလို့မရအောင်အချိန်ကိုကျမတို့ရွေးရတာဖြစ်တယ်အဲ့ဒါကြောင့်မလို့ကျမတို့ဘာလို့ရမလဲဆိုအချိန်ကလည်းတွားနေတာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ဦးစားပေးမှုတွေကလည်းအမြဲတမ်းနေ့အတိုင်းမှာမှန်ကန်ဆိုဦးစားပေးရွေးချယ်တဖို့ရတဲ့လိုအပ်တာဖြစ်ပါဟာလေလုယာအာမင်ကျမတို့ဦးစားပေးခြင်းလို့ပြောတဲ့အခါမှာကျမတို့အများအပြားဦးစားပေးတဲ့အရာကိုဘယ်နေရာမှာကျမတို့မြင်တွေ့ရတဲ့လဲဆိုရင်ကျွန်တော်မိဘတွေကသားသမီးကိုဦးစားပေးတာကျွန်တော်မြင်တွေ့ရတယ်ဟုတ်လားနော်ဥမာကျမတို့ဒီမှာရှိရတချို့အိမ်ထောင်ရှိရလူလည်းရှိနေအိမ်ထောင်မရှိရလူလည်းမရှိဘူးပေါ့နော်အဲကျမတို့အများအပြားကမိဘတွေကသားသမီးတွေကိုချစ်တဲ့အခါမှာဦးစားပေးတယ်ဆိုတာကျမတို့တွေ့ရတာဖြစ်တယ်အရင်ကတော့เนาะအခုကျမတို့ single တွေဆိုရင်ကိုယ့်အတွက်ပဲကိုယ်စဉ်းစားတာများတယ်ဟုတ်လားအဲ single တွေဆိုရင်ကိုယ်စားချင်တဲ့မုတ်တစ်ခါတည်းဝယ်စားတယ်ကိုယ်ဝယ်ချင်တဲ့အဝတ်စားတစ်ခါတည်းဝယ်တယ်ကျမပါပါဝင်ဟုတ်လားเนาะကိုယ့်ကိုယ်အရင်ဦးစားပေးတယ်เนาะအဲကျမလည်းသူရဲ့လူဘယ်နှယောက်ရှိလဲအဲ single တွေဆိုတော့ရှိမှာပါဟာเนาะ single တွေကတော့ဖြစ်လဲပတ်စံရရင်ကိုယ်စားလိုက်တယ်တောက်လိုက်တယ်ဝယ်လိုက်တယ်ဒါကပါလဲ single တွေကိုယ့်ကိုယ်ဦးစားပေးတာဟုတ်တယ်เนาะအကယ်လို့များတင်ကအိမ်ထောင်ကြလာပြီဆိုရင်တော့ဟုတ်လားတင်ချစ်တဲ့သူရှိလာပြီဆိုရင်တော့ဥမာသမီးစားပဲဖြစ်ဖြစ်တင်ရှိလာပြီဆိုရင်အဲတင်ဦးစားပေးမှုကကွာလာပြီဟုတ်လားအဲတချို့ဆိုရီးစားရှိရလူဆိုဘာလို့လဲနော်အာကိုသုံးမဲ့အရာကိုရဲ့နော်ရီးသမီးစားကိုဘာလို့ပေးလဲဆိုဝေပေးတာဒီစားလို့ရတော့ဟုတ်လားအာကိုက iPhone ကိုင်ချင်တာနော်တကယ်တော့ကိုကောင်မလေးလည်း iPhone ပဲကိုင်ချင်တာဟုတ်လားအော်အဲ့ဒါနဲ့ဘာလို့ရလဲကိုရဲ့ကိုလိုချင်တဲ့အရာကိုတော့မျိုးတဲ့ပြီးကိုချစ်တဲ့လူပဲလေဦးစားပြီးဝယ်ပေးတယ်ဆိုတာကျွန်တော်တို့တွေ့ရဟုတ်လားအဲ့လိုပဲမိဘတွေကလည်းသားသမီးကိုချစ်တဲ့အခါမှာမိဘတွေကအရင်ကကျွန်တော်တို့ single life တွေဆိုအာကိုဝယ်ချင်တာလေကိုကိုဝယ်စားတယ်ဝယ်ဝတ်တယ်ကလေးတွေရှိလာတော့အမလေးကျွန်မမြင်မနေနော်ကျွန်တော်အတင်းတော်မှလည်းအမှုတော်ဆောင်နေသားသမီးရဲ့တနာတွေရလာအဝတ်စားဝယ်နောက်မှကိုကြိုက်တဲ့ဆိုင်အရင်သွားတာမဟုတ်သူ့ကလေးတော်မဲ့ဆိုင်အရင်သွားတာဖြစ်တယ်အာသူကလေးတော်မဲ့ဆိုင်နော်ဘေဘီတွေရှိတာပြီဆိုဟာသူတို့ဦးစားပေးမှာသူတို့မဟုတ်တော့ဘူးသူတို့ကလေးဖြစ်သွားတာဖြစ်တယ်ဟုတ်လားဟုတ်လားအာဒီထဲမှာတော့လူပြလူလူတွေများတယ်ဆိုတော့နော်ကျမနဲ့အဖွဲ့တူတယ်ဟုတ်လားအဲဆိုတချို့လည်းအိမ်တော်ကြလို့လည်းနေတော့နေတာပေါ့လေနော်အဲဦးစားပေးမှာမတူတော့ဘူးဆိုတော့ကျမတို့တွေ့ရတာဖြစ်တယ်အဲဆိုတော့ဒီကနေ့ဘာကြောင့်မလို့နော်မိဘတွေကသားသမီးကိုဦးစားပေးတာလေနော်အချို့တော့ relationship တွေမှာဘာကြောင့်မလို့အချို့မိန်းကလေးတွေကတချို့ကောင်းလေးတွေဦးစားပေးတာလေအဲတချို့ကောင်းလေးတွေကတချို့ကောင်းမလေးဦးစားပေးရလေအဓိကအရင်မြစ်ကိုကြည့်ချစ်လို့ဖြစ်ပါဟုတ်လားအဲမချစ်ပဲနဲ့တော့ဘယ်သူကဦးစားပေးတာရှိလဲမချစ်တဲ့လူတင်ခေါဆွဲချက်ကျွေးမှုမစင်စားနဲ့ဟုတ်လားမချစ်တဲ့လူတက်တင်ဘာမှမလုပ်ပေးချင်ဘူးဟုတ်တယ်မလားဟုတ်လားဆက်ရုပ်လားဒီထက်ကလူတွေဆက်ရုပ်လားမဟုတ်ပါဘူးเนาะကျမတရားဟောလူတွေဟောနေတာပါเนาะဟုတ်လားအဲ့ဆိုကျမပြောချင်တဲ့ရက်ကတင်ချစ်တဲ့လူတင်ဦးစားပေးလေးရှိတယ်ဟုတ်လားမိဘတွေကလည်းသားသမီးကိုဦးစားပေးတယ်เนาะလူပြိုလူလွတ်တွေတောင်မှအစဆိုကိုကိုပဲဦးစားပေးတာအာသမီးစားလည်းရှိလာတော့ကိုကိုဦးစားမပေးတော့ကိုချစ်တဲ့လူကိုဦးစားပေးတော့ဦးစားပေးလာတော့တာဖြစ်တယ်ဒီနေရာမှာကျမပြောပြချင်တယ်
ဦးစားပေးမှုဆိုတာချစ်ချင်းမြတ်တာမှာအရင်ခံတယ်ဆိုတော့ကျမတို့တွေးရတာဖြစ်တယ်ဒီလိုပဲကျမနော်ဒီကနေ့မှာမိဘတွေကသားသမီးကိုချစ်တဲ့အခါမှာဦးစားပေးတယ်လို့ပဲဖခင်တခင်ကကျမတို့ကိုချစ်တဲ့အခါမှာကျမတို့ကိုဦးစားပေးနေရှိတာဖြစ်တယ်ဟာလေလုယာမေဖခင်တခင်ကကျမတို့ကိုချစ်တဲ့အခါမှာကျမတို့အသင်းအချက်မလုပ်ဘူးဖြစ်တယ်ဖခင်တခင်ဒီနေ့ကျမတို့ကိုအမြဲတမ်းရွေးချယ်ခွင့်ပေးတာဖြစ်တယ်ဟာလေလုယာအမေဒီနေ့မှာကျမပြောပြပါစီဘာကြောင့်မလို့ကျမတို့လူတွေကဖခင်နဲ့ပတ်သက်ပြီးဦးစားမပေးတတ်တာလဲကျမ်းစာမှာပြောထားတယ်မှတ်တဲ့အခန်းကြီးကျမတို့နော်6ငွေ33မှာရေးတယ်ဖခင်တခင်နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းကိုရှစ်ဦးစွာရှာကြတော့နောက်မှထိုရာမြတ်ကထိုက်၍ပေးတော်မူလက်တက်ဟလာဒီကျမ်းစာကျမတို့အားလုံးလည်းတည်ပြီးသားဖြစ်တယ်နော်ကျမဖခင်တခင်နိုင်ငံတော်နဲ့ဖြောက်မှတ်ခြင်းရှစ်ဦးစွာရှာကြနောက်မှထိုရာမြတ်ကိုထိုက်၍ပေးတော်မူလက်တက်နော်ဒီကျမ်းစာကျမတို့အားလုံးလည်းတည်ပြီးသားဖြစ်တယ်ပြန်တော့တဲ့ကျမ်းစာမှာလည်းကျမတို့နော်တွေ့ရတယ်နော်နောက်ထပ်ကျမ်းစာမှာဆိုရင်နော်ကျမတို့နော်အာဒီကျမ်းစာမှာကျမ်းစာထဲမှာဆိုပါရေးထားသည်ဖျားရခင်ထာဝရဘုရားကိုစိတ်နှလုံးအကျွေးမဲ့ညံဆွမ်းရှိတယ်မြတ်ကိုယ်ဆွမ်းရှိမဲ့ချစ်လို့ကျမတို့ဒီကျမ်းစာခဏခဏတော့ကြားနေတယ်ဒါပေမဲ့လည်းဘာကြောင့်ကျမတို့ဖျားအောင်မချစ်နိုင်တာလဲနော်ဖျားကိုကျမတို့ဦးစားပေးမှုတွေဘာကြောင့်မို့နဲနေတာလဲဆိုဖျားကျမတို့ချစ်တယ်ဆိုတော့မခံစားရလို့ဖြစ်တယ်ခံစားဖို့ရင်ကျမတို့မတိလို့ဖြစ်တယ်နားလည်လားမသိဘူးနော်မိဘတွေကသားသမီးကိုချစ်တဲ့အခါမှာသူတို့အမြင်နဲ့ပြလေရှိတယ်။ခေါ်ပြလေရှိတယ်။ဟုတ်လား။မုတ်ကြွေးတယ်၊ဦးစားပေးဝယ်ပေးတယ်၊ဦးစားပေးလုပ်ပေးတယ်။အဲ့ဒါကိုသားသမီးတွေကအမြင်နဲ့ခံစားရတဲ့အခါမှာဘာလုပ်လဲ။သားသမီးတွေကလည်းမိဘကိုပြန်ပြီးမှချစ်တယ်ဆိုတာသူတို့တုံ့ပြန်လေရှိတယ်။ဒီနေ့လည်းကျမဖခင်တခင်ကိုကျွန်တော်ဦးစားပေးဖို့ရန်အတွက်ဖခင်ကျမတို့ဘလောက်ချစ်လဲဆိုတာဒီနေ့ကျမအတင်းကိုပြောပြချင်တာဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့တော့ကျမတို့ဖခင်တခင်ကိုတော့အယယာမှဦးစားပေးဖို့ရန်အတွက်ဖခင်ကျမတို့ကိုချစ်တယ်ဆိုတာအရေးဆုံးတိဘလိုအပ်တာဖြစ်တယ်ဖခင်တင်ကိုချစ်တယ်ဆိုတာတင်ခံစားမှတင်တိမှတာလင်တင်လည်းဖခင်နဲ့ပတ်သက်ပြီးမှဦးစားပေးတဲ့လူဖြစ်လာမှာဖြစ်တယ်ဟာလေလုယာအာမင်လောကကြီးမှာဘာကြောင့်လူတွေကကိုယ့်အတွက်ပဲကိုယ်စဉ်းစားပြီးဘာကြောင့်မလို့ဖခင်တခင်နိုင်ငံတော်အတွက်ဦးစားမပေးကြလဲဖခင်အတွက်ဘာဖြစ်လို့အချိန်မပေးကြလဲဖခင်နဲ့ပတ်သက်ပြီးမှဝိညာဉ်ကြီးအတွက်ဘာကြောင့်ဦးစားမပေးကြဆိုတာဖခင်ကျမတို့ချစ်တယ်ဆိုတာတတိမရလို့ဖြစ်တယ်ဖခင်ကျမတို့ချစ်တယ်ဆိုတာမိနေလို့လည်းဖြစ်တယ်ဖခင်ကျမတို့ချစ်တယ်ဆိုတာတစ်ခါခါကြားတယ်တီးတော့တီးတယ်ဒါပေမဲ့မခံစားရဘူးလို့နော်တချို့ကအဲ့လိုမခံစားရလို့လည်းဖြစ်နိုင်တယ်နော်အဲဆိုဒီနေ့မှာကျမဖျားတခင်ကျမတို့ဘလောက်ချစ်လဲဆိုတော့နှုတ်ကပတ်တော်ထဲကနေပေါ်ပြထားတဲ့အရာလေးကိုကျမနှစ်ချက်ကိုကျမပြပြချင်တယ်ဒီနေ့မှာပါတွေ့ရလဲဆိုရင်ကျမတို့နော်ကျမ်းစာတစ်ပိုက်ကိုကျမအတူတူကဖတ်စီချင်တယ်နော်အဲ့ဒီကကျမတို့မတ်တဲ့ခန်းကြီး session အငယ်71ကနေ74ထုံမတပါလူသားတွေပျောက်တော့သူတို့ကိုကေတင်အံ့တော့ငါကြွားလာတယ်လေအပေတို့ထင်ကြသည်တိုးတရာရှိတော်သူဒီတိုးတကောင်ဒီလမ်းလွဲ၍ပျောက်လင်ထိုးသူဒီ96កောင်တော်တိုးတို့ကိုတောင်ပေါ်မှာထားခဲ့ပြီးမှလမ်းလွဲ၍ပျောက်တော်တိုးတကောင်ကိုသွား၍ရှာတတ်မဟုတ်လောတွေ့ပြီးလင်လမ်းမလွဲမပျောက်တော်တိုး96កောင်နဲ့ဝမ်းမြောက်ချင်းရှိသည်တဲ့ထိုးတိုးတကောင်၌တာ၍ဝမ်းမြောက်ချင်းရှိသည်ဟုငါမှန်ကန်ဆို၏ထိုးဤသူကောင်းကင်ဘုံ၌ရှိတော်မူသောတင်းတို့အဘဒီဤသူငယ်တယောက်မြပျက်စီးခြင်းကအလိုမရှိတဲ့နော်ပြောခြင်းတဲ့သဘောကဒီမှာပါရေးထားလိုက်နော်ကျွန်တော်ကျမ်းစာမှာတွေ့ရတယ်ပြောမယ်ဆိုရင်ဘုရားသခင်ကတော့ပြောမယ်ဆိုတိုးတကောင်နော်ဒါဥမာပြောထားတဲ့အရာဖြစ်တယ်ယေရှုကတိုးတရာရှိတယ်အဲ့ထဲမှာမှတိုးတကောင်ပျောက်သွားတာတကယ်တမ်းပြောရင်တော့တိုးအများရှိပါတိုးအများရှိတဲ့မှာမှတကောင်ပျောက်သွားတာတကယ်တော့ဘာမှဂယုစိုက်စရာတိတ်မလိုပါဘူးဥမာတင့်ထဲမှာပတ်စံနော်ကျမပြောတာတီချာနားထောင်ရအောင်နော်ဥမာတင့်စီမှာပတ်စံ ringgit 1000လောက်ရှိတယ်ဆိုပါစို့အဲ1000လောက်မှာမှတင် ringgit 2ချက်လောက်ပြောင်းတင်လိုက်ရှာအောင်မလားပြောလိုက်ရှာအောင်မလားတင်1000ရှိတယ်2ချက်ပဲပြောင်းလေဆိုတင်လိုက်ရှာမလားမရှာဘူးဒီ2ချက်လေးကတော့ဟုတ်လားမလားကို့မှာ amount တော့အများကြီးရှိရတယ်အချိန်ကုန်ခံပြီးရှာစရာမလိုအချိန်ကုန်မှပြီးလိုက်ပြီးမှနော်ပေမန်းခံစရာမလိုတော့ဒီ2ချက်လေးကဘာမှတုံးစားလို့လည်းတိတ်မရအောင်ဒါပေမဲ့ဖရားတခင်ကလေဒီမှာသူ့ကို့မှာပြောတာတိုးတရာရှိမှတကောင်လေးပြောင်းတော့အဲ့ပြောက်တဲ့တကောင်ကိုလိုက်ရှာတယ်။ဝေါ်ဟာလေလုယာတိုးဆိုတာကဘုဒ္ဓပြောတာလေတိုးဆိုတာကျမတို့ယုံကြည်သူဖခင်သားသမီးကိုပြောတာဖြစ်တဲ့ကျမတို့ဖခင်သားသမီးတွေဟာတိုးဖြစ်တဲ့အတွက်ကြောင့်ကျမတို့တိုးဆိုတဲ့သဘောတဘာဝကနော်ဦးဆောင်မှုအောက်မှာနေထိုင်လေးရတဲ့အမျိုးအစားဖြစ်ပါတယ်နော်တိုးတွေကတခြားတိရိစ္ဆာန်တွေမတူဘူးဖခင်ခင်ကကျမတို့ယုံကြည်သူတွေကိုနော်အော်နော်ကျမတို့ယုံကြည်သူတွေတခါတဲ့နော်နင်ဂျာတို့နော်ဂဒန်တို့နော်အနော်ကျမတို့ယုံတို့နဲ့မနိုင်တော့ဖခင်ကကျမတို့နိုင်တာတိုးနဲ့နိုင်တာဖြစ်တယ်ကျမတို့တိုးဆွဲတဘောတဘာဝကအမြဲတမ်းတစုံတယောက်ဥဆောင်မှုအောက်မှာနေရမဲ့တဘောတဘာဝရှိတယ်ကျမတို့တိုးတွေဟာယင်းနဲ့အဝေးကိုမမြင်နိုင်ဘူးတိုးရဲ့တဘောတဘာအဝေးကိုအနီးပဲမြင်နိုင်တဲ့မျက်စိရှိတယ်ဒါကြောင့်မို့သူကတိုးကမျက်စိတဲ့သူ့ရဲ့နားကိုအားဆိုင်ထုတ်ပြီးမှသူကသူ့ခင်နောက်ကိုလိုက်ရတာဖြစ်တယ်ဒီလိုပဲကျမတို့လူတွေဟာဖခင်အတန်
ဖိတ်သခင်အတန်ကိုကျွန်တော်မကြားရင်ကျွန်တော်လမ်းလွဲသွားတတ်တယ်ဒါကြောင့်ကျွန်တော်ဘာလို့ရမလဲဖခင်အတန်ကိုအမြဲတမ်းကြားနေဖို့လိုအပ်တယ်အာမင်ဒါကြောင့်ကျွန်မပြောပြချင်တယ်တင် home safe ပုံမှန်တက်နေဖို့လိုတယ်တင်စားဖက်ပုံမှန်တက်နေဖို့လိုတယ်နေ့တိုင်းမှာတင်ကျန်းစာဖတ်ဖို့လိုတယ်နေ့တိုင်းမှာတင်ဆုတောင်းဖို့လိုတယ် hallelujah နေ့တိုင်းမှာတင်တရားဟောချက်နားထောင်ဖို့လိုအပ်တယ် hallelujah အာမင်မနေ့တိုင်းမှာ devotion နေနားထောင်ဖို့လိုအပ်တယ်အဲ့ဒီဟာကပါလဲတင်ဟာဖခင်အတန်ကိုကြားရင်တင်လမ်းမလွဲနိုင်ဘူးဒါမဲ့တစ်ခါခါကြာရင်ကျွန်တော်လမ်းလွဲသွားတဲ့တိုးလေးတွေရှိတယ်။အမ်ဒီထဲမှာလမ်းလွဲတဲ့တိုးတွေရှိလား။အာဘာပဲဖြစ်ဖြစ်အ ਨੇ ဆုံးဒီထဲမှာရှိရလို့လမ်းမလွဲဘူး။ဟာလေလုယာအမေဒီထဲမှာမရှိရလို့လမ်းလွဲနေပြီ။ဟုတ်လားဒီထဲမှာမရှိရလို့လမ်းလွဲတေးချတယ်နော်။စဉ်းစားကြည့်ဒီထဲမှာမပါတဲ့တူကလမ်းလွဲနေတဲ့တိုးတွေဖြစ်တယ်။အဲဆိုတော့ဖခင်တခင်ကယေရှုကပြောတယ်တိုးတရာရှိပြီမှာတဲ့တကောင်ပြောက်သွားတော့မှာတဲ့အဲ့တိုး99ကောင်ကိုဟိုးခြံထဲမှာတဲ့တေးတေးချာချာတော့ခတ်နော်တေးချာလေးနော်ထားပြီးမှပျောက်နေတဲ့တိုးကိုလိုက်ရှာတယ်ပြောချင်တာတိုးတကောင်ကိုလိုက်ရှာတယ်ဆိုတာကလေလွယ်တဲ့ကိစ္စမဟုတ်ဘူးဘာကြောင့်မကျွန်မတို့လွယ်တဲ့ကိစ္စမဟုတ်ဘူးလို့ပြောလဲသိလားတိုးဆိုတာခြေထောက်ပေါက်တယ်လေတိုးကိုလိုက်ပျောက်တဲ့တိုးကိုလိုက်ရှာမလွယ်ဘူးဥမာတင်ပတ်ဆံပျောက်တယ် तू ကခြေထောက်မပေါက်ဘူးပြန်ရှာရလွယ်တယ်ဟုတ်လားအေးမတင်နှက်ကပျောက်တာတော့မင်းကလေးတွေဆိုတည်ရမလားနော်နှက်ကတွေဆွဲချိုးတွေနော်အရင်ပျောက်တတ်တယ်နော်ဒါကြောင့်ဂျေစုတော့ပဲကျမဖန်စီဆိုတိတ်မဖို့ဘူးဆိုတော့မပျောက်ဘူးနော်ကျမမြင်ဘူးတယ်တချို့မင်းကလေးတွေအဲဆရာမအေးကျမနှက်ကပျောက်သွားတယ်ဘယ်နှချောက်သွားတယ်တည်ရမလဲသူတို့မှလိုက်ရှာလိုက်ရတာနော်လားမလွယ်ဘူးဟုတ်လားပစ္စည်းပျောက်ရင်လိုက်ရှာတာမခတ်ပါဘူး तू ကခြေထောက်မပေါက်ဘူးဖြစ်တယ်တနေရာမှာပဲရှိတော့ရှိနေတယ်ဟုတ်လားဟုတ်တယ်နော်ဒါပေမဲ့တိုးကကြတော့မဖြစ်လဲပျောက်သွားရင်လိုက်ရှာရခတ်တယ်ဒီအတိုင်းမှာခြေထောက်က၄ချောင်းတောင်ရှိတာ၂ချောင်းပဲမဟုတ်ကြက်တွေဆို၂ချောင်းပဲဟလားလမ်းလျှောက်လည်းနေရအာတိုးတွေကတော့၄ချောင်းရှိရဆိုတော့ရှောက်ပွားနေတာခြေ၄ချောင်းတတ်တော်ွားနေတိရမလားရှောက်ပွားနေတာတိုးကနော်ရက်ကွက်လည်းမတိဘူးနော်ဘယ်ကျူးကျော်လည်းမတိဘူးတိုးကနေသူရှောက်ပွားနေရေတွင်းလည်းသူမတိဘူးဂျိုက်လည်းမတိဘူးသူတိုးချင်နေတယ်ရှောက်ပွားတဲ့အမျိုးဖြစ်တယ်အဲ့လိုပဲနော်လူတွေကလည်းတိရမလားခရီးမျက်မှောက်တော့နေလွဲတော့ပြီဆိုရှောက်ပွားနေတာတိုးကနေသူနော်ဥတီယာမရပြောက်နေလူတွေဖြစ်တယ်အဲ့အဲ့ပြောက်နေတဲ့ကောင်ကိုတဲ့လိုက်ရှာတာတဲ့နော်လိုက်ရှာတဲ့ခါမှာတဲ့နံပါတ်၁ပျောက်တဲ့အရာလိုက်ရှာနံပါတ်၁အချိန်ကုန်တယ်နံပါတ်၂အင်အားကုန်မိတ်ဆွေချစ်တဲ့လူအတွက်အမြဲတမ်းအချိန်နဲ့အင်အားဦးစားပေးပြီးမှအတုံးပြုလေးရှိတယ်အာမင်တင်ဦးစားပေးတဲ့အရာတွေအမြဲတမ်းကတင်အချိန်ပေးရတယ်တင်အင်အားပေးရတာဖြစ်တယ်ဟုတ်လားဟုတ်တယ်မိဘတွေကြည့်လိုက်တားသမီးချစ်တဲ့ခါမှာနံပါတ်၁အချိန်ပေးရတယ်အချိန်ပေးပြီးကျွေးရတယ်အချိန်မှန်မှန်ထမင်းကျွေးရတယ်အချိန်မှန်မှန်ကြောင်းပို့ရတယ်အချိန်မှန်တောင်းကြိုရတယ်မိဘတွေကလေတားသမီးကြီးចောင်းတာတက်နေကြတားသမီးကចောင်းပေချိန်စင်းမဲ့မသိဘူးနော်မိဘတွေကလေအထဲမှာတိတယ်အဲ3နိုင်ထိုးတော့မယ်ငါတောက်သွားချိုရတော့မယ်အဲ့လိုတိတာနော်ကျွန်တော်လည်းအစ်တော်မှာစင်မမိုးနိုင်အာကျွန်မပြောတယ်စင်မမိုးမပြန်နေနဲ့လေကျွန်မအိမ်လိုက်လေပါဦးလို့ပြောတယ်အဲတဲ့ငါလိုက်လေလို့မရဘူးတဲ့နော်ចောင်းစင်းတော့မယ်နော်ခဏနေចောင်းစင်းငါတားတယ်ဘယ်နာငါတားသမီးတွေဘယ်သွားလို့သွားမှမသိဘူးဖြစ်နေအောင်မယ်တခါတဲ့ तू ကဟိုအဖေကလေးတွေကပြီးចောင်းစင်းမစင်းသူတို့တော့မှတိတာမဟုတ်နော်မိဘတွေကကြိုတိနေတယ်ဆိုတာကျွန်မပြောပြချက်အဲ့လိုပဲမိဘတွေတားသမီးချစ်တဲ့အခါမှာအချိန်ပေးတယ်အင်အားပေးရတာဖြစ်တယ်ကို့အတွက်အချိန်ကို့အတွက်အင်အားတိတ်မရှိတော့ကို့ရဲ့တားသမီးအတွက်အင်အားဟလားကို့တားသမီးအတွက်အချိန်ပေးရတာဖြစ်တယ်ဒီလိုပဲဖခင်ကကျမတို့လူတွေကိုချစ်တဲ့အခါမှာကျမတို့ကိုအချိန်ပေးပြီးပျောက်တဲ့တိုးကိုလိုက်ရှာတယ်လို့ပဲကျမတို့ကိုလိုက်ရှာတဲ့ဖခင်ဖြစ်တယ်ဟာလေလုယာအမေမိတ်ဆွေတင်နှစ်ပေါင်းများစွာလမ်းလွဲခဲ့ပါအဲ့တည်းနဲ့ဖခင်တင့်ကိုချစ်လို့မရမကဟာလေလုယာမယ်ဖခင်မျက်မှောက်တော်ထဲမှာတင့်ကိုပြန်ပြီးခေါ်ဆောင်တာဖြစ်တယ်ဟာလေလုယာမယ်ကျမတို့အမှုတော်ဆောင်နေတဲ့အဲ့လိုပဲဖခင်ကျမတို့ချစ်တယ်ဆိုတော့တည်တဲ့အခါမှာကျမတို့ကိုယ်တိုင်လည်းအိမ်ဝင်လိုက်လို့တာဘာလို့လဲတိလားပျောက်တဲ့တိုးတွေလိုက်ပြန်ဖမ်းတာပျောက်တဲ့တိုးကိုလိုက်ရှာတာဖြစ်တယ်ဟာလေလုယာအမေတင်ဟာအိမ်ဝင်ဟောနေပြီတင်ဟာအိမ်ဝင်သွားဟောနေတဲ့ home stay လုပ်နေတဲ့ဆိုတော့တေချာပေါ့တင်ဟာဖခင်ရဲ့ကိုစားတင်ဟာတိုးထိန်ဖြစ်တယ်ဟာလေလုယာအမေမိတ်ဆွေတင်ဟာကောင်းသောတိုးထိန်ဖြစ်တယ်တင်ဟာယေရှုကဲ့သို့တော်သူဖြစ်တယ်ဟာလေလုယာအမေကျမဂုဏ်ယူတယ်အိမ်ဝင်သွားတဲ့သူတွေအိမ်ဝင်ဟောတဲ့လူတင်ဟာခရစ်တော်ကိုစားဖြစ်တယ်ဟာလေလုယာအမေပျောက်တဲ့တိုးတွေလိုက်ရှာဟာလေလုယာအမေယနေ့ဖျားကယနေ့ပျောက်တဲ့တိုးတွေကိုချစ်တဲ့လူတွေကသူ့ရဲ့နှလုံးသားကိုအစီခံတဲ့သူတွေဖြစ်တယ်ဟာလေလုယာအမေတလောက်ထိဝမ်းမြောက်ရကောင်းတာအမေတင်ဟာအကြီးမဲ့ဆုံးဖျားကနှလုံးသားကိုအစီခံနေတဲ့သူဖြစ်တယ်hallelujah amen အဲ့တော့ခရီးကဒီမှာဥပမာပေးထားတဲ့ပျောက်တဲ့တိုးတကောင်လိုက်ရှာတဲ့အခါမှာအချိန်နဲ့အင်အားပေးရတာအဲ့ဒါပါလေဦးစားပေးမှုဖြစ်တယ်ခရီးကကျမတို့ချစ်တဲ့အခါမှာကျမတို့ကိုဦးစားပေးပြီးကျမတို့လိုက်ရှာတယ်ဦးစားပေးပြီးကျမတို့အချိန်ပေးတယ်ကျမတို့အတွက်အင်အားပေးတာဖြစ်တယ်เนาะကျမနောက်အဖြစ်ပြက်ကိုကျမစမ်းစမ်းမဖတ်တော့ဘူးပျောက်ပြတ်သွားချင်ပျောက်တော့တားအကြောင်းကိုကျွန်တော်ကြည့်ရเนาะပျောက်တော့တားအဖေတယောက်ကတားနေရောက်ရှိတားနေရောက်ရှိတဲ့အခါမှာတားငယ်ကပြောတယ်အဖေကျွန်တော်ကိုလည်းရပိုင်ခွင့်နဲ့ကျွန်တော်ပေးပါတဲ့เนาะကျွန်တော်အိမ်မမနေကျွန်တော်ကိုကျွန်တော်ကလည်းကျွန်တော်လွတ်လပ်နေမယ်เน
เนาะကျွန်တော်อ่ะเนาะกว่านี่ก็ลงနိုင်နေပြီကျွန်တော်อ่ะကျွန်တော်မတက်ရက်တော့မယ်ဆိုပြီးเนาะမာနာကြီးဒီမှာအိမ်ကနေထွက်သွားတယ်เนาะတကယ်တမ်းပြောရင်ဒီလိုเนาะမရင်ကျက်တဲ့အခါမှာเนาะအဖေရဲ့ဥစ္စာတွေတောင်းတာအဖေမသိဘူးလားတခါတလေတော့သိပါတယ်เนาะပေးလို့မရသေးဘူးဆိုတော့သိတယ်ဒါပေမဲ့မိသားသမီးတွေကဒွဇွတ်ထိုးတအားတောင်းလာတဲ့အခါမှာမိဘတွေကပေးကြတာဖြစ်တယ်ကျွန်တော်ငငယ်တော့မတ်မိလားမသိဘူးเนาะမိဆိုရင်လည်းကင်လို့မရဆိုတာသိတယ်เนาะဒါပေမဲ့ကျွန်တော်အရန်ကင်ချင်းတယ်ဟုတ်လားအကြောင်းလို့အမေကပြောတယ်နော်အမေကပြောတယ်ပူတယ်နော်ပူတယ်နော်မထိနဲ့မထိနဲ့အဲအဲ့လိုပြောရင်ကလေးတွေကပူထိချင်တာကင်ချင်တာဟုတ်လားအာနဲ့မိပါနဲ့ရော့ဟုတ်လားတခါတည်းပေးကင်လိုက်တယ်အဲ့မှာတခါတည်းကလေးကသတိပြအမလေးနော်ပူလိုက်တာဟုတ်လားအဲ့ချိန်မှာမှတိသွားတယ်အိုးနောက်ခါဒီမီးဆိုတာမကင်ရအောင်ဟုတ်လားတိသွားတာဖြစ်တယ်အဲ့လိုပဲပြောက်တော့တာကတားငယ်ကမရင်ချက်သေးဘူးအရွယ်မရောက်သေးဆိုတော့မိခင်ဖခင်ကတိပါဒါမဲ့တားကအရန်ကိုတောင်းဆိုမှုညာတဲ့အခါမှာမိဘတွေချစ်ချစ်နဲ့เนาะချစ်ပေမဲ့လည်းဒီခါလေးသူ့ကိုပေးလိုက်ရတာဖြစ်တယ်။အဲ့ပျောက်တော့သားအကြောင်းအလုံးသိပြီးသွားတယ်။ပျောက်တော့သားကသွားပြီးမှเนาะသွားပြီးမှเนาะသူကနေသူပတ်စံတွေကိုဖြုံးနေเนาะပြောမယ့်ဆိုရင်မိန်းကလေးတွေနဲ့အပျော်ပါးတွေတောက်တယ်စားတယ်เนาะပတ်စံတွေเนาะဖြုံးနေပတ်စံလဲကုံရောအဲ့ဒီတိုင်းမှာเนาะသူများတိုင်းမှာပတ်စံဖြုံးသွားတယ်ကုံသွားတဲ့အခါမှာသူပါနောင်တရလာတယ်အလုတ်သက်ရှာတယ်အလုတ်သက်ရှာတဲ့အခါမှာအားလုံးလည်းတည်ပြီးသားပြန်အလုတ်သက်ရှာတဲ့အခါမှာဝတ်ကြောင်းဖို့ရတဲ့သူအလုတ်ခံချင်းခံရတယ်ကြည်ပါအဖေအိမ်မှာဇိမ်နဲ့နေနေရပြီမဲ့အခုချိန်မှာအလုတ်တမားမှာမှရိုးရိုးအလုတ်တမားမဟုတ်ဝတ်ကြောင်းတဲ့အလုတ်ကိုလုပ်ရတာဖြစ်တယ်အဲ့ဒီဝတ်ကြောင်းတဲ့အလုတ်ကိုလုပ်တဲ့အခါမှာသူဝတ်စာစားတဲ့အခါကို तू တော့ဘိုင်ရန်စားတယ် तू လုံလောက်စွာမစားရငတ်မွတ်ချင်းခက်ခဲချင်းအဲ့ဒါကဘာကိုပုံဆောင်နေတိတာမျက်မှောက်တော်ထဲကနေတင်ထွက်တည်တင့်အတ္တဟာငတ်မွတ်ချင်းနေခံစားမျက်မှောက်တော်ထဲတင်ထွက်တဲ့အခါမှာဆုံးရှုံးခြင်းနဲ့တင့်ဘွားမှာကြုံတွေ့ရတယ်မျက်မှောက်တော်ထဲနဲ့ထွက်တဲ့အခါမှာတင့်ဘွားမှာခက်ခဲခြင်းပင်ပန်းခြင်းညှဉ်းပန်းခြင်းနှိပ်စက်ခြင်းခံစားရတာဖြစ်တယ်ဒါကြောင့်ကျမဒီမှာရှေ့ညီကိုမောင်မအားပေးချင်ဖခင်မျက်မှောက်တော်နဲ့ဘယ်တော့မှမထွက်ပါနဲ့ဟာလေလုယာအာမင်ဒီနေ့မိတ်ဆွေခက်ခဲတာကမျက်မှောက်တော်မှာလည်းခက်ခဲတာရှိတယ်လောကမှာလည်းခက်ခဲတာရှိပါတယ်ဒါပေမဲ့ကျမအားပေးချင်တဲ့မျက်မှောက်တော်ထဲမှာတော့ခက်ခဲပေမဲ့လည်းဖခင်အတူရှိတဲ့တကြောင်တင်အောင်မြင်နိုင်တာဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ဘာနဲ့တူလဲသိလားဒီနေ့အပြင်မှာလဲပူတယ်အခုရန်ကုန်လိုပေါ့နော်ရန်ကုန်မှာအပြင်မှာလဲနေပူတယ်အိမ်ထဲမှာလဲနေပူတယ်ဒါပေမဲ့အရှိန်တော့မတူဖြစ်တယ်နားလဲလားသိနော်အပြင်မှာနေပူတဲ့အရှိန်နဲ့အိမ်ထဲမှာပူတဲ့အရှိန်ကမတူဘူးလောကမှာလဲပူတယ်မျက်မှောက်တော်ထဲမှာလဲခက်ခဲတဲ့အချိန်ပူတဲ့အချိန်ဆိုတာရှိတယ်ဒါပေမဲ့အိမ်ထဲမှာဖျားမျက်မှောက်တော်ထဲမှာပူတဲ့အပူကအရှိန်ရော့တာဖြစ်တယ်Hallelujah. Amen. ဒီနေ့ပျောက်တော့တာနားမလဲဘူး။အိမ်ထဲကနေထွက်သွားတယ်နော်။ထွက်သွားတဲ့အခါမှာသူဘာဖြစ်လဲ။ပေးတော့ကိုနော်ပြောမစို့ဝတ်စားတဲ့အစာကိုအရန်ကိုစားချင်လို့သူတခါလေနော်။မျိုးချမတက်သူအရန်စားတဲ့အခါမှာသူနောင်တရတယ်။ငါဖိအိမ်ပြန်တော့မယ်။ငါတလောက်ထိငတ်တဲ့ဘဝမှာငါမနေတော့ဘူး။ဟုတ်လားငါတီလို့ခက်ခဲတဲ့ငါဘဝမှာငါမနေတော့ဘူး။ငါဖိအိမ်ငါပြန်မယ်မယ်။ဆုံးဖြတ်ချက်ချပြီးတော့သူ့အဖိအိမ်ကိုပြန်ဖို့ပြန်လုပ်တယ်။ Hallelujah. Amen. သူ့အဖိအိမ်ကိုသူပြန်ဖို့ပြန်လုပ်တဲ့အခါမှာကျွန်တော်အားလုံးလို့ရင်းတုံရှင်းပြောမယ်ဆိုသူ့အဖိအိမ်ပြန်လာတဲ့အခါမှာအဖိကနော်စံစာထဲမှာရေးထားတယ်နော်။လူကာအခန်းကြီး15အငယ်20မှာကျွန်တော်ဖတ်ဆင်ချင်တာနော်။19ကနေဖတ်လိုက်ရအောင်နော်။19ယခုမှစ၍ကိုရိုဤသားဟူ၍ခေါ်ခြင်းကိုမခံထိုက်ပါ။တငါအရာသူငါအရာ၌ကျွန်ုပ်ကိုထားတော်မူပါဟုငါပြောမိဟုအကြံရှိတယ်နဲ့ခါ၍အဘထံသို့သွားလေ။သွား၍ဝေးသေးတော့အခါအဘဒီသူ့ကိုမြင်လင်တနာတော်စိတ်ရှိတယ်နဲ့ပြေးသွား၍ตาဤလေဘင်းကိုပိုက်ဗက်လျက်နန်းရှုပ်လေ။ဝေါ။ตาကစဉ်းစားတယ်ငါနောင်တရပြီငါအိမ်ပြန်တော့မယ်။အိမ်ပြန်လဲလာ။အဲ့ကမှအရန်ကိုထိနော်ကျွန်မနှလုံးသားကိုကြေကွဲစီတဲ့ကြံပိုက်။ဒီမှာပါရေလှုပ်လဲစား။ခါ၍အဘတနို့သွားလေပူအား၍အဝေးသေးတော့အခါအဘဒီသူ့ကိုမြင်နေကြည်နံပါတ်၁အဖေကသားကိုမြင်တာသားကအဖေကိုမြင်တာမဟုတ်ဘူးကျမတို့ကိုချစ်တဲ့ဖခင်ကကျမတို့အရင်မြင်တဲ့ဖခင်ဖြစ်တယ်ဟာလေလုယာအာမင်တင့်ကိုအရင်မြင်တဲ့ဖခင်ဖြစ်တယ်အာမင်တင့်ဘလောက်ပဲဆိုးဆိုးတင့်အင်းပြန်လာရင်ဖခင်ကကြိုးစုံနေတဲ့အဖေဖြစ်တယ်ဟာလေလုယာအာမင်ဘလောက်ပဲတင့်နော်လောကမှာဆိုးသွားမစေအဖေအိမ်ကိုလာတဲ့အခါမှာအဖေကတင့်ကိုအရင်မြင်တာတားကအဖေကိုရင်မြင်တာမဟုတ်အဖေကတင့်ကိုမြင်တယ်ဆိုတာနှစ်ပေါင်းများစွာ तू စောင့်နေလို့ဖြစ်တယ် तू တင့်ကိုမြုံနေလို့ဖြစ်တယ် hallelujah အမေတင့်ကိုဖရာခင်ချစ်တယ်တင့်ကိုစောင့်နေတဲ့ဖရာခင်ဖြစ်တယ်အဝေးကနေမြင်တဲ့အခါမှာတနာတော့စိတ်ရှိနေပြီးသွား၍နမနဲ့တားကပြေးရတာအဖေကပြေးရတာအဖေကပြေးတာကြည်တားကိုမြင်ချင်တဲ့စိတ်ကဘလောက်တောင်မှသူ့အထဲမှာပြင်းပြလေပြေးတာနော်ကျမပြောပြပါလေအဖိုးတွေကပြီးတဲ့အလုတ်တိတ်မလုတ်ချင်တော့တက်ကြီးရဲ့လူကပြီးတဲ့အလုတ်တိတ်မလုတ်ချင်
ငယ်တဲ့လူငယ်တွေကပဲပြေးချင်တယ်ဟုတ်တယ်မလားအသက်ကြီးလူဘယ်သူမှမပြေးချင်ဘူးဒါမဲ့လေအဖေကလေตาပြောက်တော့ตาနော်လမ်းလွဲတဲ့ตาပြင်လာတော့မြင်တဲ့အခါမှာအဖေကအယမ်းပျော်ဒါကြောင့် तू အရင်မြင်တယ်ပြီးတော့ตาတော့သူ့မမြင်ဘူး तू အရင်ပြေးတာဖြစ်တယ်ကြည့်စဉ်းစားကြည့်မျက်စိထဲမှာမြင်စေချင်တယ်အဖေကတင့်ကိုကြိုဆိုတဲ့အခါမှာပြီးပြီးတင့်ကိုကြိုဆိုတာဖြစ်တယ်ဝါးဟာလေလုယာအမေမိတ်ဆွေဖျားရည်တင့်ကိုအဲ့လိုချက်တယ်ဆိုတာကျွန်မတိစေချင်တင့်ကိုကြိုဆိုတဲ့အခါမှာhighly warmly เนาะတကယ်ပဲသူ့နှလုံးသားမှာယိုထိတ်ယိုဖိတ်မတက်တင့်ကိုเนาะချစ်ပြီးမှတင့်ကိုကြိုဆိုနေတဲ့ဘုရားခင်ဖြစ်တယ်ဝါး hallelujah အမေနံပါတ်3အချက်ကတနာရောစိတ်ရှိတဲ့နေ့ပြည့်တွေတိုင်းလေဘင်းကိုပိုက်ဗက်လျက်နန်းရှုပ်လေဝါးနံပါတ်3အချက်ကထပ်ပြီးမှနန်းနေတကယ်တမ်းပြောရင်လေတားကလေဝတ်တွေကြောင်းလာတာတော်တော်နန်းတာเนาะသူကကုမ္ပဏီမှာမန်နေဂျာလောက်လာတာမဟုတ်ဘူးနော်တလပပအဖေမထိုင်မိမလာတာမဟုတ်ဘူးဝတ်စာကြောင်းတာနော်ဝတ်ချီအနှံ့နေဝတ်စာအနှံ့နေဟုတ်လားပြောမယ်ဆိုရင်အဲ့ဒီအလုံးလောက်လာတာညီစောအနှံ့နေကျမတာဆိုရင်ဝဲဝဲရှောင်မယ်နော်ဟုတ်လားကျမတော့ဘေးနာနေကြည့်ပြီးအင်းကြီးအဟောင်းတော်မှာโอเคဟုတ်ပြီဟုတ်ပြီအဲ့နာမနေဝဲဝဲနေအာကျမဆိုအဲ့လိုလုံးလုံးမိမှာဟုတ်လားဒါမဲ့ပြောမယ်ဆိုရင်ဖခင်ကအဲ့လိုမလုပ်ဘူးဖခင်ကပါလေအင်းကြီးစုပ်ပြက်နေပါစေအင်ဂျီဂျီထူနေပါစေအင်ဂျီဟောင်းနေနေပါစေဟာလေလုယာသဘင်ကေလဲနော်ရှုပ်ပွားရင်ပွားပါစေတားလဲနော်လုံးဝမလန်းတော့နော်ရုပ်ဆိုးရင်ရုပ်ဆိုးပါစေဟလားနိုင်လဲနံပါစေလက်သေးလေးလဲညစ်ညစ်ပတ်ညစ်ပတ်ပါစေအဖေကနံပါတ်1အရင်မြင်တယ်နံပါတ်2ပြေးလာနံပါတ်3ဖတ်ပြီးမှနော်တခါလေးနန်းရှုပ်တယ်ဝေါဟာလေလုယာအမေဖခင်ကတင့်ကိုအဲ့လိုချစ်တယ်ဖခင်တခင်ဖြစ်တယ်ဟာလေလုယာအမေကျမအားပေးခြင်းနဲ့ဖခင်တင့်ကိုချစ်တဲ့အခါမှာတင့်ကိုဦးစားပေးတာဖြစ်တယ်။ဟာလေလုယာအမေအဲ့လိုလုပ်ပြီးပြန်လာတဲ့အခါမှာနော်အဲ့လိုလုပ်ပြီးပြန်လာခါမှာဖခင်ကသူ့ကိုဘာပေးလဲ။တားကလည်းအဘကျွန်ုပ်ဒီတဲ့ဖခင်အဲ့လိုလုပ်တဲ့အခါမှာတားကပြောတယ်တားကပြောတယ်အဘတဲ့ကျွန်ုပ်ဒီဖခင်တခင်ကို၎င်းကိုရော့ကို၎င်းပြစ်မပါဘူး။ယခုမှဆောက်ရကိုရော့တားဟူရခေါ်ခြင်းကိုမခံထိုက်ပါဘူးဆိုရင်အဘကမြတ်တော်ဝတ်လုံးကိုယူခဲ့၍သူ့ထံကိုခြုံကြသူ့ဤလက်နဲ့လက်စွပ်တစားကိုဆင်ကြချင်းနင်းကိုလည်းစီးပေးပါတဲ့အဝတ်တွေကိုချိန်ခိုင်းနေဟုတ်လားပြီးရင်နောက်တစ်ခုကပါလဲဆိုရင်သူ့ရဲ့เนาะလက်စွပ်ကိုလည်းပြန်ပေးတယ်ပြီးသူ့ရဲ့ဖက်နှက်တွေစုပ်ပြက်နေတဲ့ဖက်နှက်တွေကိုလည်းအစ်စ်ပြန်လဲပေးတယ်ပြီးတော့နောက်ဆုံးမှဆိုပွဲပါလုပ်ပေးတယ်စူဖြိုးတဲ့နွားเนาะပြောမယ်ဆိုမြက်တော်ဝတ်လုံးယူခဲ့သူ့ကိုချုံပေးကြတော့ချင်းနင်းကိုလည်းစီးပေးစီးစေကြတော့စူအောင်ကျွေးတော့နွားတကောင်ကိုတဲ့နွားကလေးကိုယူရတတ်ကြတော့ပြောမယ်ဆိုစူအောင်ကျွေးတော့နွားကလေးပြောမယ်ဆိုရင်ပွေးကြီးအောင်လုပ်ပေးတာနော်စူဖြိုးအောင်ကျွေးထားတဲ့နွားပြောမယ်ဆိုပိန်ပိန်ချက်ချက်ရုပ်ဆိုးဆိုးနော်မကောင်းတဲ့နော်တရိတ်ဆန်နေနဲ့ celebrate မလုပ်ပေးဘူးဖယားခင်ကနော်ကျမတို့ကိုချစ်တဲ့အခါမှာအကောင်းဆုံးကိုဦးစားပေးတာဖြစ်တယ်မိဘတွေကတားမြင်ချစ်တဲ့အခါမှာအကောင်းဆုံးဦးစားပေးတယ် hallelujah အာမင်မိဘတွေကတင့်ကိုချစ်တဲ့အခါမှာဟုတ်လားတတ်နိုင်တဲ့၍မိဘတွေကတားမြင်ချစ်တဲ့အကောင်းဆုံးအကြောင်းကိုထားကြတယ်အကောင်းဆုံးပညာရေးကိုတင်ပေးကြတယ်အကောင်းဆုံးတင် facility เนาะတင်စောက်လို့ရင်စောက်ဘောပိုင်လို့ရင်ဘောပိုင်ခဲတယ်လို့ခဲတယ်အာတင်တကူကြီးခေါင်းကနေခြေတော့ခြေအဆဆုံးအာတင်သုံးနေတဲ့လွယ်အိတ်ဟောင်းနေပြီဆိုပြန်ဝယ်ပေးတယ်မိဘတွေကတားတမျိုးချစ်တဲ့ခါမှာအယားယာကိုသူတို့ထက်တင်ကိုဦးစားပေးကြတာဖြစ်တယ်ထိုနည်း၎င်းမဲ့ဖယားကလည်းကျမတို့ကိုချစ်တဲ့အခါမှာကျမတို့ပြောင်းနေလမ်းလွှဲနေတော့မှဒီနေ့ကျမတို့ live ရှာပြီးကျမတို့ကိုဖယားမျက်မှောက်တော်ထဲမှာခေါ်သွင်းတဲ့ဖယားခင်ဖြစ်ပါတယ်Hallelujah. Amen. ဒါကြောင့်ကျွန်မဒီမှာရှေ့ညကိုမမပြောချင်။ဖယားတခင်တင့်ကိုချစ်တဲ့အခါမှာယင်းနေ့တင့်ကိုအချိန်ပေးတာဖြစ်တယ်။ဖယားတခင်တင့်ကိုချစ်တဲ့အခါမှာယင်းနေ့တင့်ကိုအစ်တအတွက်အင်အားသုံးပေးတာဖြစ်တယ်နော်။ယင်းနေ့မိဘတွေကတားမြစ်ချစ်တဲ့အခါမှာနော်။စူးစားပြီးပတ်စံရတဲ့များရှာပြီးမှစုပြီးမှဟလာသူတို့အတွက်သူတို့မစိစောင်းတားသမီးတွေအတွက်နော်။တသက်တီးတန့်ထားပေးတယ်။ကြောင်းနေစိတ်စားစိတ်အဲ့လိုလုပ်ပေးသလိုပဲဖယားတခင်ကလည်းကျမတို့ကိုချစ်တဲ့အခါမှာကျမတို့အတွက်အဖို့ကပေးခဲ့တာဖြစ်တယ်နော်ကျမတို့ဖယားတခင်ချစ်တဲ့အခါမှာနော်ခမီးတော်ကကျမတို့ချစ်တဲ့အခါမှာတပါးတီတော်သားတော်ယေရှုကိုပေးတဲ့အထိချစ်တယ်ကျမတို့ချစ်တဲ့အတွက်ကြောင့်မို့ကျမတို့ကိုမလုပ်ပေးလဲနော်ယေရှုကိုပေးတာဖြစ်တယ်ယေရှုကကျမတို့ချစ်တဲ့အခါမှာဟိုကောင်းကင်တမန်အစုပ်အပြည့်စင်းသွားလူတွေတက်ကြလို့မခိုင်းပါဘူးခမီးတော်ကကျမတို့ချစ်တဲ့အခါမှာသူ့ရဲ့အချစ်ဆုံးသူ့ရဲ့နှလုံးသားဖြစ်တဲ့တပါးတီတော်သားတော်ယေရှုကိုလောကကိုဆေးလွှတ်ခဲ့တာဖြစ်တယ်Hallelujah. Amen. ယေရှုကိုကျမတို့ပေးခဲ့တာဖြစ်တယ်။ယေရှုပေးတော့မှယေရှုကိုယ်တိုင်လည်းကျမတို့ချစ်တဲ့အတွက်ကြောင့်မို့ဒီနေ့ခမီးတော်ရဲ့စကားကိုလည်းနားထောင်နေယေရှုကိုယ်တိုင်လည်းကျမတို့ချစ်တဲ့ဒီလောကကိုဆင်းကြွလာပြီးကျမတို့အတွက်အဖို့ခပေးခဲ့တာဖြစ်တယ်။ဒါဒီအားလုံးကိုကျွန်တော်ကြည့်မယ်ဆိုရင်ဖယားခင်ကလူတွေကိုချစ်တဲ့အခါမှာဦးစားပေးပြီးလုပ်ပေးတယ်ဆိုတော့ကျမတို့တို့ရတာဖြစ်ပါတယ်။
ဟာလေလုယာအာမင်မိတ်ဆွေကျွန်မပြောပြချင်တယ်ဖခင်တခင်ကယနေ့ကျွန်မတို့ကိုဦးစားပေးတယ်ဖခင်တခင်ဖြစ်ပါတယ်ကျွန်မတို့လူတွေကိုအမြဲတမ်းအကောင်းဆုံးကိုပေးတယ်ဖခင်တခင်ဖြစ်ပါတယ်ကျွန်မတို့အားလုံးလည်းဒီအဖြစ်ပြက်တည်ပြီးသားဖြစ်တယ်ကျမ်းစာထဲမှာဖခင်တခင်ကဣတရလူမျိုးတွေကိုရွေးနှုတ်ထားတဲ့အခါမှာဖခင်တခင်ကအကရုပီမာနော်အလုတ်တလုတ်ရပြီမဲ့ဖခင်တခင်ကနော်ဒီနေ့အဲဂရုပီမို့နော်အစာခေါင်းပါတဲ့အခါမှာအဲဂရုပီကိုသွားတဲ့အခါမှာအစ်တရလူမျိုးတွေဘယ်မှာနေရလဲဂေါရှင်ဆိုတဲ့နော်လုံချုံတဲ့အရက်အကောင်းဆုံးအရက်မှာဖခင်ကထားတာဖြစ်တဲ့ဒါတင့်ကိုဦးစားပေးတာဖြစ်လို့တယ်အာမင်အာမင်ဒီနေ့ကျွန်တော်ဦးစားပေးတဲ့အကျင့်ကိုမွေးမြူဖို့လိုအပ်တယ်ကျွန်တော်တို့ကနော်ကျွန်တော်တို့နော်ဦးစားပေးတဲ့အရာကိုကျွန်တော်တို့လူတွေကလိုချင်ကြတယ်နော်ဘယ်နေရာမှာမဆိုကျွန်တော်တို့ဦးစားပေးတာကိုကျွန်တော်တို့အခံချင်ကြတယ်ဟုတ်လားနော်ပွဲတပင်းနေကျွန်တော်တို့တွားတဲ့အခါမှာထိုင်ကုန်နေကောင်းကောင်းငုံငုံထိုင်နေနေရာမှာဦးစားပေးခံချင်ကြတယ်ဟုတ်လားနော်ကျွန်တော်တို့အလုပ်လုပ်တဲ့အခါမှာကို့ဘုရားခင်နော်အလုပ်ရှင်ကကို့မျက်နှာသာပေးတာဦးစားပေးတာကျွန်တော်တို့ခံချင်ကြတယ်ဟုတ်လားကျွန်တော်တို့နော်တနေရာနေရာတွားရင်ကျွန်တော်တို့တကားဖွင့်ပေးတာကျွန်တော်တို့လိုချင်ကြတယ်ဟုတ်လားအဲတနေရာနေရာတွားရင်ကျွန်တော်တို့ကိုနော်နွေ့နွေ့ထွေးထွေးနဲ့ကြိုးဆိုတာနော်အဲလိုမျိုးပေါ့နော်လိုချင်တယ်အဲ့ဆိုကျွန်မအားပေးချင်တင့်ဘုရားမှာဘုရားနဲ့ဆိုင်တဲ့နေရာကိုဦးစားပေးပါအာမင်ဖခင်နဲ့ဆိုင်တဲ့နေရာဦးစားပေးပါယနေ့တဲ့တတာအဲမှာဖခင်နဲ့ဆိုင်တဲ့နေရာဦးစားမပေးဘဲနဲ့တော့နော်ကျွန်မပြပြချင်တယ်တင်ဆိုင်တဲ့တိုင်းတင်ရိုက်ရတာဖြစ်တယ်ကျားစာထဲမှာလည်းပြောပြီးသားပဲဟုတ်လားဖခင်တင်ကိုချစ်တယ်ဖခင်တင်ကိုချစ်တယ်တင်လည်းဖခင်ချစ်တဲ့ယောက်တင်သိပြီးခံစားပြီးဆိုကျွန်မအားပေးချင်တယ်ဘာလို့တဆင့်လောက်ရမလဲစိုက်ပြိုးတဲ့အကျင့်ကိုဝင်းမြူဖို့လိုအပ်တယ်ဘလိုမျိုးစိုက်ပြိုးတဲ့အကျင့်ကိုဝင်းမြူရမလဲဦးစားပေးတဲ့မျိုးစေ့ကိုစိုက်ဖို့လိုတယ်ဟာလေလုယာအာမင်ဒီကနေ့မှာကျမနော်ဦးစားပေးတဲ့အကျင့်ကိုမွေးမြူဖို့ရတဲ့အတွက်ကျမထပ်ပြီးမှပြောပြသွားချင်ဖခင်ကျမတို့ကိုချစ်တယ်ဆိုတော့ကျမတို့တည်ပြီးရမယ်ကျမတို့ကိုယ်တိုင်နဲ့ဖခင်နဲ့ဆိုင်တဲ့နေရာမှာဦးစားပေးရမယ်နံပါတ်၁ကျမတို့အချိန်ပေးခြင်းနဲ့ဦးစားပေးရမယ်ဥပမာထားပါတော့ဖခင်ကြောင့်တက်တဲ့အချိန်ပေးခြင်းဟာလေလုယာအာမင်ဖခင်ကြောင့်တက်တဲ့ဟာတွေအချိန်ပေးတဲ့အရာတွေဟုံးစေပုံမှန်တက်တဲ့အရာတွေအချိန်ပေးတဲ့အရာတွေပြီးရင်ကျမပြပြချင်တယ်ဒီနေ့တင်းရတဲ့အချိန်မှာအခုလိုမျိုး home sale တွေဒီနေ့အခုလိုမျိုး service တွေ online service တွေတင်းတစ္ဆာရှိတင်းတက်ချင်ဒါတွေကပါလေတင်းဖျားနဲ့ဆိုင်နေရအောင်ဦးစားပေးနေခြင်းဖြစ်တယ်အချိန်ပေးနေခြင်းဖြစ်တယ် hallelujah အဲ့လိုမျိုးဖျားနိုင်ငံတော်မှာတင်းစိုက်ထားတဲ့အတွက်ကြောင့်မို့တင်းရတဲ့အချိန်မှာလည်းတင်းပြဿနာကြောင့်အခက်ခဲကြောင့်ဖျားရဲ့ဦးစားပေးခြင်းတင်းကိုယ်တိုင်အရင်ခံစားရလိမ့်မယ်ฮาเลลูยาอาเมนบาเจ้าเลยဆိုရင်လူတွေကလေอูซาပေးခြင်းခံရတဲ့သူတွေကလေဘာကြောင့်သူတို့ခံစားရတာအလကားသူတို့ခံစားရတာမဟုတ်ဘူးသူတို့ကိုယ်တိုင်อูซาပေးတဲ့မျိုးစေ့ကိုစိုက်ခဲ့လို့ฮาเลลูยาอาเมนပြောကြည့်အောင်ငါอูซาပေးတဲ့မျိုးစေ့ကိုစိုက်မယ်ฮาเลลูยาอาเมนနောက်တစ်ခုပြောငါနော်อูซาပေးတဲ့အကျင့်ကိုငါမွေးမြူမယ်ฮาเลลูยาอาเมนကျမတို့ကိုယ်တိုင်อูซาပေးတတ်တဲ့အကျင့်ကိုမွေးမြူရမယ်ပြောမယ်ဆိုရင်ကျမတို့လူတစုံတစ်ယောက်ကိုကျမတို့ကဦးစားပေးတဲ့ဖို့လို့တဲ့အခွင့်အရေးပေးဖို့လို့တဲ့ကျမတို့ဘက်ကနေတစ်ခါအောင်မှကျွန်တော်တို့ဦးစားပေးတဲ့မျိုးစေ့ကိုမဆိုင်ဘူးဆိုရင်ကျမတို့လည်းဘယ်တော့မှဦးစားပေးခြင်းခံရမှာမဟုတ်ကျမတို့လူတစုံတစ်ယောက်တင့်ကိုစကားပြောတယ်တင်းကကြားချင်းတလို့လို့မကြားချင်းတလို့နားထောင်ချင်းတလို့လို့မနားကောင်းချင်းအေးအဲ့လိုလုပ်ထားတရက်ကြိုက်တင်းအရင်အရင်ဖွင့်ချင်းအဲ့ဘေးကလူလဲတင်းကိုအဲ့လိုပဲလုပ်လိုက်မှာနားထောင်ချင်းတလို့လို့မနားထောင်ချင်းတလို့လို့ဟုတ်လားဟုတ်လား तू ကတော့အတကုံရင်ဖွင့်မျက်ရည်လည်းကြားပြောဟိုတယောက်ကမကြားတလို့လို့နော်မနားအရင်နားညီးလာတလို့လို့လောက်ပြလိုက်မယ်အဲ့ဘာကြောင့်လဲတင်းဥစားမပေးခဲ့လို့ဟုတ်လားဥစားမပေးခဲ့လို့ဒါကြောင့်ကျမအားပေးချင်တယ်ဥစားပေးတဲ့အချင်းကိုမွေးမြူရမယ်ဟာလေလုယာမယ်ဥစားပေးတဲ့အချင်းမွေးမြူတဲ့ကမှာအချိန်ပေးရတယ်တင်းကလေဖခင်နဲ့ပတ်သက်ပြီးဖခင်ကြောင့်တတ်တာလည်းအချိန်မပေးဘူးစူတောင်းတာလည်းအချိန်မပေးဘူးကျန်းစာဖတ်တာလည်းအချိန်မပေးအေးတင်းဒုက္ခရောက်လည်းဖခင်ကလည်းမကြားချင်ဘူးဒီတော့လိုမငါစီလာတယ်သွားမနားမထောင်ချင်อืมเนาะဖရာတော့စိတ်ရှိပါတယ်เนาะဒါမဲ့လည်းကျွန်တော်ပြောချင်တာမြင်ကြည့်ချင်မြင်ကြည့်စေချင်တယ်ဟုတ်လားမြင်စေချင်တယ်တင်ကဖရာနဲ့ပတ်သက်ပြီးမှဦးစားပေးတဲ့အချက်မရှိဘဲနဲ့ဖရာစီကနေကြီးမားတဲ့ဦးစားပေးမှုမျောလင့်ဖို့ကတော့อืมတိတ်မဖြစ်နိုင်ဘူးဟုတ်လားစိုက်တဲ့အတိုင်းရိတ်ရတာလေတိတ်မဖြစ်နိုင်ဘူးဟုတ်လားအဲ့ကျွန်မအားပေးချင်တယ်တင်းရတဲ့အချိန်မှာဦးစားပေးတဲ့အချက်ကိုဝေးမြူပါဖခင်နဲ့ပတ်သက်တဲ့အချိန်ပေးခြင်းကိုဦးစားပေးတဲ့အချင်းကိုမွေးမြူပါ။ hallelujah အာမင်။ဒီနေ့ကျွန်မနောက်ထပ်ဦးစားပေးတဲ့အချင်းကိုထပ်ပြီးမွေးမြူခြင်းမျိုးမွေးမြူစေခြင်းအဲ့ဒါပါလေ။ဒီနေ့နံပါတ်၁ကဖခင်ကိုအချိန်ပေးတာ။ကျမ်းစာဖတ်ခြင်း၊ဆုတောင်းခြင်းနော်ကျွန်တော်တို့ quiet time ယူခြင်း၊ဒါနဲ့ကျွန်တော်တို့ကြာပေးဆုတောင်းခြင်းပြီးလတလရဲ့နော်အစာရှောင်ဆုတောင်းခြင်းဖခင်နဲ့ပတ်သက်တဲ့အရာကိုအချိန်ပေးပါ။နံပါတ်၂ကျွန်တော်ဘေးနေရာမှာဦးစားပေးရမယ်။နံပါတ်၁ကျွန်တော်တို့ဦးစားပေးရမယ့်အရာကပါလေ။စီခံချင်းမှာဦးစားပေးရမယ်။ hallelujah အာမင်။အစီခံချင်းမှာကျမတို့နော်ဦးစားပေးပြီးကျမတို့လုပ်ပေးရမယ်။တစ်ခါခါကျမတို့နော်ခေါင်းဆောင်တွေကကျမတို့တစုံလူခိုင်းတယ်။အေးနော်ဒါလေးလုပ်ပေးပါနော်။
ဟိုဟာလေးလောက်ပေးပါနော်ကျွန်တော်ရှိမှာတော့ဟုတ်ဟုတ်ဟုတ်အဲနောက်မှာတော့မလုပ်တော့ဘူး3 5ရက်လောက်မိသွားတာဟုတ်လားပြီးမှပြန်မြဟေးဆရာမရေမိသွားလို့မိသွားလို့ sorry ပါဆရာမရေအခုလောက်လိုက်မှာအခုလောက်လိုက်မှာဟုတ်လားအေးတင်ကနော်ဖယားတင်ကိုတစုံလို့ခိုင်းရင်တင်ကမိလိုက်ဦးစားမပေးဟုတ်လားအစီခံတဲ့အခါမှာဦးစားပေးပြီးအစီမခံတဲ့လူကဘတော်မှတင်ရဲ့တက်တာချဲမှာလေလူတစုံပြောက်ကတင်ကိုဦးစားပေးပြီးလုပ်ပေးမယ်ဆိုမမျော်လင့်နဲ့ဟုတ်လားဟုတ်တယ်ဒါတင်ဆိုင်တိုင်းတင်ရင်နေရတာရင်နေရတာเนาะအဲကျွန်မဘာကိုပြပြချင်းလဲဒီမှာရှေ့ညီကိုမောင်မတွေကိုပြပြချင်းလဲအစီခံချင်းမှာဦးစားပေးပြီးအစီခံမှာအထူးတစ်ဖြစ်ဖျားနဲ့ဆိုင်တဲ့နေရာမှာဦးစားပေးပြီးအစီခံမှာဟာလေလုယအချင်းဖြစ်တဲ့အထိဦးစားပေးပါပြောပြချင်းလဲလူကလေဖျားနဲ့ဆိုင်တဲ့နေရာမှာအချင်းဖြစ်တဲ့အထိလှုပ်ထားရင်အမြဲတမ်းဖျားနဲ့ဆိုင်တဲ့နေရာဦးစားပေးလိမ့်မယ်နားလည်လားမသိဘူးနော်မနဲ့ထလိုက်တင်ဆူတောင်းတဲ့အချင်းတင်လောက်ထားရင်လေတင်အမြဲတမ်းမနဲ့ထလိုက်ဆူတောင်းလိုက်မယ်ဟုတ်လားတင်အိတ်ခတ်ဒီတိုင်းမှာအမြဲတမ်းဆူတောင်းတဲ့အချင်းလောက်ထားရင်တင်အိတ်ခတ်ဒီတိုင်းတင်ဆူတောင်းလိုက်မယ်အဲ့လိုပဲဖျားနဲ့ဆိုင်တဲ့နေရာမှာအစီခံတဲ့အချင်းကိုမွေလောက်ပါဖျားနဲ့ဆိုင်တဲ့နေရာမှာအစီခံတဲ့အချင်းကိုတင်လောက်တဲ့အရာကဖျားတို့ဦးစားပေးပြီးဖျားနိုင်ငံတို့အစီခံနေတာဖြစ်တယ်အဲ့လိုပဲတည့်ရတည့်ရတက်တာထဲမှာလဲတင့်ကိုလူတွေကအစီခံလာလိုက်မယ်ဟာမင်းဟာမင်းအဲ့ကျမကအမြဲတမ်းခေါင်းဆောင်ကြီးရဲ့အောက်မှာကျမအစီခံမှုကျမဆုံးဖြတ်တယ်။နော်ကျမဖခင်ခင်ပေးထားတဲ့ခေါင်းဆောင်ကြီးအောက်မှာကျမအမြဲတမ်းဦးစားပေးပြီးအစီခံတယ်။ဆရာမဒါလေးလှုပ်လိုက်နော်ဒါလေးလှုပ်လိုက်နော်ဆိုပြောရင်ကျမဘယ်တော့မှမငြင်းဘူး။မလုံနိုင်ဘူးမဖြစ်နိုင်ဘူးလို့ကျမဘယ်တော့မှပြော။ရတယ်လုံနိုင်တယ်ဖြစ်နိုင်တယ်။ကျမစူးစမ်းမယ်တင်ယူမယ်ဆက်လုပ်မယ်ကျမအမြဲတမ်းအဲ့လိုပြောတယ်။နော်ကျမအဲ့လိုမျိုးအမြဲတမ်းဘောနော်ခေါင်းဆောင်ကြီးပြောလိုက်ကျမအမြဲတမ်းကခေါင်းဆောင်ကြီးပြောလိုက်ကျမအစီခံတဲ့အချင်းကိုကျမမွေးထားတယ်။ကောင်းဆောင်တွေကိုပြောလိုက်ကျမအမြဲတမ်းကောင်းဆောင်တွေနဲ့ပတ်သက်ဦးစားပေးပြီးလုပ်တတ်တယ်။ဒါကြောင့်မို့ကျမတက်တာထဲမှာအမြဲတမ်းသူများတဲ့ဦးစားပေးခြင်းခံရတယ်။ကျမဦးစားပေးပြီးမှမျက်နှာတာရတဲ့အရာတွေအလကားရလာတာမဟုတ်ဘူး။ကျမကိုယ်တိုင်ကအဲ့ဒီဦးစားပေးတတ်တဲ့အချင်းဦးစားပေးတတ်တဲ့ attitude နော်စိတ်နေတဘောထားဦးစားပေးပြီးမှနော်ဒီဘယ်လိုမျိုးပြောမလဲအစီခံတဲ့အရာကကျမကိုယ်တိုင်ရဲ့တက်တာထဲမှာအဲ့ကောင်းကြီးပြန်ခံစားရတာဖြစ်တယ်။Hallelujah. Amen. သူများတွေခက်ခက်ခက်ခဲလုပ်နေရတဲ့အခါမှာကျမတို့အရင်မခက်ခဲဘူး။သူများတွေခက်ခက်ခက်ခဲနော်ဟိုပင်ပန်းပြီးလုပ်နေရတဲ့အခါမှာကျမပင်ပင်မမတ်မလုပ်ရ။ဘာကြောင့်လဲ။ကျမကိုယ်တိုင်ကအစီခံခြင်းမှာဖျားနိုင်ငံတော်ကဦးစားပြီးအစီခံတဲ့အကျင့်ကိုကျမလုပ်ခဲလို့ဖြစ်တယ်။ Hallelujah. Amen. ဤပုံးမှာနော်ကျမအသင်းတော်ရှာတယ်။ဟာသူများတွေအသင်းတော်တစ်ခုရှာဖို့သူများလက်ခံဖို့ဆိုတော့မလွယ်ဘူး။နော်မရနိုင်ပါဘူး။အာကျမတို့ခက်တီတီပဲ။ကျေးဇူးတော်ကြောင့်เนาะတခါလေဤပိုးမှာလဲတရုတ်အတင်းတော်မှာတုံးခွင့်ရတယ်ဝါးဟာလေလုယာအာမင်တုံးခွင့်ရတုံးခွင့်ရတော့မှကျမတို့အဲကွန်ဖိုးလေးပိုးပေးစရာမလိုမီးဖိုးလေးပေးစရာမလိုရေဖိုးလေးပေးစရာမလိုဟာစဉ်းစားကြည့်ပါဟောခတ်တခန့်အတင်းတော်တစ်ခုမှာကျမတို့ငားရတယ်နေရတယ်ဆိုလွဲလာမလွယ်ဘူးဟုတ်တယ်မလားခုဤပိုးအိမ်ကျမတို့အိမ်လာခတွေပေးရတယ်အမှုတော်ဆောင်အိမ်အိမ်လာခပေးရတယ်เนาะအလကားနေရတာမဟုတ်ဟုတ်လားအိမ်လာခပေးရတယ်ရေဖိုးပေးရမီးဖိုးပေးရဟုတ်လားလကားနေရတာမဟုတ်ဖျားเจ้าကတော့ကြီးစုတော့ပဲမျက်နှာတာဖျားပေးတယ်ကြီးဖျားเจ้าကလာထပ်ပြီးမှငားခတ်ပေးရမစို့မလွယ်ဘူးရမ်းနိုင်မှာမဟုတ်နိုင်ငံခြားမှာဆိုကိုဆိုးတည်းအကုန်လုံးကဈေးရညီမပီနဲ့ဆိုမိုးနဲ့မြေกว่าဟုတ်တယ်မလားကျမတို့ကရေဖိုးလည်းပေးစရာမလိုမီးဖိုးလည်းမေးရစရာမလိုเนาะ wifi ဖိုးလည်းပေးစရာမလိုဖျားเจ้าမှာ facility အဖြစ်ထိုင်ကုန် air con เนาะမီးစက်ပစ္စည်းအကုန်ဆုံးဆုံးလင်းလင်းနဲ့ hallelujah အာမင်ကိုလိုလိုလိုခန်းကိုတုံးလို့ရတယ်အာဆူတောင်းချင်းဟောဘုကင်လုပ်တယ်ပွဲကြီးတွေကျမတို့ဟောတွေဘုကင်တုံးရတယ်ဘာကြောင့်မလို့ဖယားတခင်ကကျမတို့ဦးစားပေးပြီးမှနေရာတွေပေးတာလေအဲ့ဒါကပါလေကျမကိုယ်တိုင်ဖယားနိုင်ငံတော်မှာအစီခံတဲ့အခါမှာဒီနေ့ကျမကဖယားနဲ့ဆိုင်တဲ့အရာကိုအမြဲတမ်းဦးစားပေးခဲ့လို့ကျမကိုယ်တိုင်ရဲ့အတ္တထဲမှာလေကျမလိုချင်တဲ့အရာဖြစ်ချင်တဲ့အရာတွေအမြဲတမ်းဦးစားပေးခြင်းခံရတာဖြစ်တယ်ဟာလေလုယာအာမင်ဟဲ့ဒီမှာရှင့်ညကိုမောင်မားတွေကိုကျမပြပတ်ချင်တယ်ဒီနေ့ဖယားနဲ့ဆိုင်တဲ့အရာမှဦးစားပေးရအောင်ဟာလေလုယာအာမင်ဖယားနဲ့ဆိုင်တဲ့အရာကိုဦးစားပေးတယ်ဆိုရင်ဖယားသခင်ကိုယ်တိုင်ကလည်းသင်နဲ့ဆိုင်တဲ့အရာကိုဖယားဦးစားပေးလိမ့်မယ်ဟာလေလုယာအာမင်သူများလည်းအလုပ်သွပြူးတယ်မရအောင်သင်ဆိုရင်တခါလေးရတာအာသူများလည်းလာခတိုးဖို့နော်မနေတောင်းပန်ရတယ်နော်6လလောက်လုံးမှလာခတိုးတာအမလေးသင်ကဝန်ထမ်းနဲ့လာခတိုးဟာလေလုယာကိုလိုချင်တဲ့အမောင်ကိုပြောပေးလိုက်မယ်ဘာကြောင့်လဲတေဟာမတူဘူးတေဟာမျက်နှာသာရှိရတယ်ဖြစ်တယ်ဟာလေလုယာအာမင်ဒါကြောင့်ကျမဒီမှာရှေ့ညကိုမောင်မပြပြချက်ဖယားနဲ့ဆိုင်တဲ့နေရာကိုဒီနေ့ဖယားနဲ့ဆိုင်တဲ့ရောက်ဦးစားပေးပါဦးစားပေးတဲ့ခါမှာအချင်းဖြစ်တဲ့အထိဦးစားပေးပါပြောကြအောင်ငါအချင်းဖြစ်တဲ့အထိဦးစားပေးမယ်
ဟာလေလုယာအမေအချင်းဖြစ်တဲ့ဒီဦးစားပေးပါဖခင်နဲ့ဆိုင်တဲ့အရာကိုအချင်းဖြစ်တဲ့ဒီဦးစားပေးတင့်တတာထဲမှာလဲကောင်းကြီးတွေမတူဘူးအာမင်ဒါကြောင့်ကျွန်မပြပြချင်းတယ်တစ်ခါတစ်ခါပဲဦးစားပေးမိမှာတော့တင့်တတာထဲမှာကောင်းကြီးရမလို့မမျော်လင့်နဲ့ယနေ့ကျွန်မအားပေးချင်းတယ်အမြဲတမ်းဖခင်နဲ့ဆိုင်တဲ့အရာကိုယနေ့များများဦးစားပေးပါအစေခမဒါဆိုတင့်တတာမှာလဲကောင်းကြီးခံစားမှာဖြစ်တယ်ဟာလေလုယာအမေကျွန်မဒီရမစီမှာကျွန်မအမှုတော်ဆောင်တာကျွန်မတည့်ရနေ့ပဲဆောင်ခဲ့တာမဟုတ်ပါဘူးကျွန်မဒီရမစီမှာကျွန်မအမှုတော်ဆောင်တာအခုဆို10နှစ်ကျော်ပါဖြစ်ပဲเนาะကျွန်မတတတာထဲမှာအစေခံတယ်ဖခင်နဲ့ဆိုင်တဲ့အရာကိုကျွန်မငငေကလေးကျွန်မဦးစားပေးခဲ့တယ်နော်ကျမပြောင်းလဲတဲ့အခါကျမအသက်16နှစ်19နှစ်မပြည့်ခင်ကျမပြောင်းလဲတယ်ကျန်းစာကြောင်တက်တယ်ကျန်းစာကြောင်တက်နေတဲ့အခါမှာကျမအသက်16 19နှစ်ရှိပြီအဲ့ကျမကျမပြောင်းလဲပြီးမှကျမကျန်းစာကြောင်တက်ရင်ကျမတခါတည်း home sale စလုပ်နေပြီဖြစ်တယ် home sale စဦးဆောင်နေဖြစ်တယ်ကျမအသက်ငယ်ရွယ်နဲ့နံပါတ်1ကျမဖယောင်းရွေးချယ်ခဲ့တယ်ဖယောင်းကျမရွေးချယ်ခဲ့တယ်ကျမဖြစ်ချင်တဲ့အရာကျမလုပ်ချင်တဲ့အရာတွေကျမဖယောင်းဦးစားပေးတယ်ဖယောင်းရဲ့ချစ်ချစ်မေတ္တာကိုကျမခံစားရလို့ကျမအမှုတော်ဆောင်တာဖြစ်တယ်သူများတို့ဒုက္ခရောက်လို့ကျမအမှုတော်ဆောင်ခဲ့တာမဟုတ်ဖះကျမဆုတောင်းလိုက်ရတယ်ဖះနားညောင်းပေးတယ်ကျမရဲ့လူအင်စံကဖះဖြည့်စည်းပေးတယ်ဖះကိုကြီးစုတင်တဲ့အနေနဲ့ကျမအမှုတော်ဆောင်ခဲ့တာဖြစ်တယ်ကျမလာခအများကြီးလို့ချင်းလို့ကျမအမှုတော်ဆောင်ခဲ့တာမဟုတ်ကျမပတ်စံတာအများကြီးလို့ချင်းလာခတာအများကြီးလို့ချင်းကျမအပြင်မှာဆက်လုပ်နေမှာလို့ဒါပေမဲ့ကျမဖះရဲ့ကြီးစုတော်ကိုရည်တွက်ပေးတယ်ဖះကျမကိုချစ်တဲ့အရာကိုကျမဖះမေတ္တာကိုခံစားလို့ကျမဖះကိုဦးစားပေးပြီးရွေးချယ်ခဲ့တယ်ကျမငယ်ရွယ်တဲ့အချိန်မှာကျမလုံနိုင်တဲ့အရွယ်ငယ်ရွယ်တဲ့အချိန်မှာကျမဖះကိုဦးစားပေးခဲ့တဲ့အရာကကျမတတ်တာထင်မှာကောင်းကြီးပြန်ဖြစ်နေတာဖြစ်တယ်ဟာလေလုယာကျမဖះကိုအရင်ဆုံးဦးစားပေးပြီးရွေးချယ်တဲ့အခါမှာနံပါတ်1အကျင့်ဖြစ်တဲ့အထိကျမဦးစားပေးပြီးလှူဆောင်တာဖြစ်တယ်။တရင်လေးပဲကျမဖះအတွက်စေခံတာမဟုတ်ဘူး။နော်တနေ့နေ့ပဲကျမအစေခံတာမဟုတ်ဘူး။အခုကျမ10နှစ်ကျော်တတန်းတစ်ခုရှိပြီ။ကျမဖះနဲ့ဆိုင်တဲ့အရာကိုအစေခံတဲ့နေရာမှာအကျင့်ဖြစ်တဲ့အထိကျမဦးစားပေးပြီးအစေခံတာဖြစ်တယ်။အာမင်။နောက်ဆုံးအချက်တဲ့တရာထင်မှာဖះနဲ့ဆိုင်တဲ့နေရာကိုဦးစားပေးတဲ့အခါမှာအဲ့ဒီအကျိုးကျေးဇူးရှိတာဖြစ်တယ်။hallelujah amen ကျမကျမ်းစာတော့မဖတ်တော့ဘူးလိုရင်းတို့ရှင်ကျမပြောမယ်ဆိုရင်ကျမ်းစာထဲမှာဘုသူ့အကြောင်းတွေ့ရလေဆိုရှောလမုန်မြင့်ကြီးအကြောင်းကိုတွေ့ရတယ်ရှောလမုန်ကအတက်ငငယ်ရွယ်ရွယ်နဲ့နော်သူ့အဖေကပြောတယ်နော်ဒါဝိတ်ကမှားထားတယ်ဒါဝိတ်ကပြောတယ်ဒါဝိတ်ကပြောတယ်နော်ငါတာဒီဗိမ္မာနော်နော်ငါတာဒီရွှေတွေငွေတွေပိုင်တဲ့အရာတွေဟာငါတာနေလျှောက်တော့မဟုတ်ဘူးဒီပတ်စံတွေဟာဖရားရဲ့ဗိမ္မာနော်ဖရားကြောင်းဆောက်ဖို့ငါဒီပစ္စည်းတွေစုထားပေးတာဖြစ်တယ်နေအရွယ်နေရောက်လာတဲ့အခါမှာဒီပစ္စည်းတွေနဲ့ဖရားတကယ်ဗိမ္မာန်တော်ကိုစောက်ပါဖရားတကယ်နော်ဒါဝိတ်ကသူ့ရဲ့သားရှောလမုန်ကိုမှားတယ်ရှောလမုန်မင်းကြီးကလည်းဘာလုပ်လဲအဖေစကားကိုနားထောင်တယ်ဦးစားပေးတယ်အဖေသူ့ကိုချစ်တယ်ဆိုတာသူသိတယ်ဟာလေလုယာဖရားသူ့ကိုချစ်တယ်ဆိုတာသူသိတယ်ဒါကြောင့်မို့သူရှင်ဘုရင်ဖြစ်လာတဲ့အခါမှာသူနော်သူ့ရဲ့နော်အဖေရဲ့နော်ပြောမယ်ဆိုရင်အခွင့်အာဏာသူအနှင်းချင်းခံရတဲ့အခါမှာသူရှက်ရှောက်မလုပ်ဘူးသူရှက်ရှောက်မပြောဘူးသူဘာလုပ်လဲအဖေပတ်ဆက်ထားတဲ့ပစ္စည်းတွေပိုင်တတ်တယ်ဖခင်တခင်သူ့ကိုတော့သူ့အဖေသူ့ကိုပေးထားတဲ့အရာတွေအားလုံးသူဘာလို့ဗိမ္မာန်တော်စောင့်နေမိတ်ဆွေဗိမ္မာန်တော်ဦးစားပေးစောင့်တယ်ဗိမ္မာန်တော်စောင့်ပြီးမှနန်းတော်ကိုစောင့်တာနော်ဒီကနေ့ကျမပြောပြချင်တယ်တင့်တတထဲမှာရောဘေးရောက်ကိုတင်ဦးစားပေးလုပ်နေလဲဗိမ္မာန်တော်ကိုစောင့်နေလားနန်းတော်ကိုအရင်စောင့်နေဒီနေ့ရှောလမုန်မြင့်ကြီးကတော့ပညာရှိတယ်အရင်ဆုံးသူဘာလုပ်လဲသူ့အဖေပြောထားတဲ့ဗိမ္မာန်တော်ကိုအရင်စောင့်တာဖြစ်တယ်ဖခင်နဲ့ဆိုင်တဲ့အရာကိုဦးစားပေးတာသူ့အတွက်သူရင်ဦးစားပေးရမို့ဖခင်နဲ့ဆိုင်တဲ့ရောက်ဦးစားပေးမှနန်းတော်ကိုစောက်တာဖြစ်တယ်။ဝါဒီကနေ့တင်းနဲ့ကျမတို့ကိုယ်အိမ်နေဖို့အရင်စောက်နေလားဖခင်ဗိမ္မာန်တော်အရင်စောက်နေလားကျမတို့ရဲ့ခန္ဓာကိုယ်ပိုင်းဆိုင်ရာကိုပဲကျမတို့ဦးစားပေးပြီးကျမတို့ဘဝကိုတည်ဆောက်နေလားကျမတို့ရဲ့ဝိညာဉ်ကြီးရောက်ဦးစားပေးပြီးတည်ဆောက်နေပြန်စဉ်းစားဟာဆရာမတားထီတော့ရိုက်နော်ပြောပြပြစင်တင့်ရဲ့ခန္ဓာကိုယ်တပတ်တင်တင့်တတောက်တီဆောက်နေလားဝိညာဉ်ကြီးရောဦးစားပေးတီဆောက်နေရှောလမုန်မြင့်ကြီးကနန်းတော်ကိုရင်မဆောက်တော့ဗိမ္မာန်တော်ကိုဆောက်တာဖြစ်တယ်ဗိမ္မာန်တော်ကိုဆောက်ပြီးမှနန်းတော်ကိုဆောက်တာဖြစ်တယ်ကြည်ကျမအပေးချင်တယ်ရှောလမုန်မြင့်ကြီးကပညာရှိဆိုအလကားပညာရှိတာမဟုတ်ဘူးအဖေမာခဲ့တဲ့အရာကိုဦးစားပေးပြီးလှုပ်ဆောင်ဒီကနေ့ကျမအပေးချင်တယ်အဖေဆိုကပြောမယ်ဆိုကျမတို့ဝိညာဉ်ရေးရမှာကျမတို့တတ်တာထဲမှာဝိညာဉ်ကောင်းဆောင်တင့်ကိုပြောတဲ့အရာကိုဦးစားပေးပြီးတီဆောက်ပါတော်မေဆိုတင်းရဝိညာဉ်ရဦးစားပေးတိဆောက်ပါဟာလေလုယာအမေပြီးတော့နောက်တစ်ခုဖျားတခင်ရဲ့အလိုတော်ဖျားတခင်ဆန္ဒကိုတည်တရာထဲမှာနံပါတ်1နေရာမှာထားပါဟာလေလုယာအမေဟာဒီနေ့ငါပင်ပန်းနေငါဝေါ်ရှစ်တခြင်းမစုံနိုင်တော့ဘူးမဟုတ်ဘူးတင်ပင်ပန်းတာမှန်ပါတယ်ဒါပေမဲ့တင်လုံနိုင်တေးတူရေလုံးပါဟာလေလုယာအမေကျွန်မမနာရလို့မပြောနားလို့ရပါဒါပေမဲ့ဦးစားပေးတာမှန်ဖို့လို့ကျွန်တော်ဝင်းကြီးကသူကရှင်ဘရင်ဖြစ်လာနန်းတော်ရင်ဆောက်တာမဟုတ်ဘိမ္မာန်တော်ရင်ဆောက်တာအဖေပြောတာကိုဦးစားပေးပြီးနားထောင်
စောင့်စောင့်ပြီးသွားတဲ့အခါမှာသူဒီလိုပဲမနေဘူးကျားစာတမဲမှာရေးတယ်ရှလုံးမင်းကြီးရတဲ့เนาะဖယားခင်ကိုချစ်တဲ့အတွက်ကြောင့်မလို့တဲ့เนาะဗိမ္မာန်တော်စောင့်ပြီးတဲ့အခါမှာတဲ့သူတိုးတစ်ထောင်နေတဲ့သူဘာဖြစ်လဲရစ်ပူစော်တယ်ကျမကျားစာမှာဖတ်ဘူးတဲ့တော်တော်များများရှင်ဘရင်တွေကတိုးတစ်ထောင်ရစ်တစ်ထောင်နဲ့ဖယားကိုရစ်ပူစော်တယ်မရှိဘူးကျမ်းစာထဲမှာအရန်သူဆက်နဲ့ရှောလုံးမင်းကြီးကပဲဘာလို့လဲဆိုတိုးတစ်ထောင်နဲ့ရစ်ပူစော်တာဖြစ်တယ်တိုးတစ်ထောင်နဲ့ရစ်ပူစော်တိုးတစ်ထောင်နဲ့ရစ်ပူစော်ရဲဆိုတော့နေတဲ့အရေးတော့မဟုတ်ဘူးနော်အများကြီးသူ့အတ္တထဲမှာဘာလို့လဲရစ်ပူစော်တာဖြစ်တယ်ဖယားနဲ့ဆိုင်နေရမှာအများကြီးသူပူစားပေးတာဖြစ်တယ်ကျမလည်းကျမဆုံးဖြတ်တယ်နော်ဒီကျမ်းဒီနောက်ကပတော့အတင်းတော့ပဲမဟုတ်ဘူးကျမအတွက်ဖြစ်တယ်နံပါတ်1ဖယားနဲ့ဆိုင်နေရကိုကျမအများကြီးလို့ပို့ကျမဆုံးဖြတ်တယ်အာမင်အဲဒါကျမကနော်အရင်ကကျမတိခဲ့တဲ့ຢာတွေနည်းနည်းပဲအခုကျမပိုတိလာတဲ့အခါမှာကျမဘာလုပ်လဲဖះနဲ့ဆိုင်တဲ့အရာကိုကျမပိုလုပ်ဖို့ကျမဆန္ဒရှိတယ်ပိုဆက်ကပ်ဖို့ပိုနော်ပိုပြီးဦးစားပေးဖို့ကျမဆုံးဖြတ်တာဖြစ်တယ်အရင်ကလည်းကျမဦးစားပေးတယ်အခုလည်းဦးစားပေးတယ်ပိုပြီးမှလည်းထပ်ဦးစားပေးဖို့ကျမဆုံးဖြတ်တာဖြစ်တယ်ဒီကနေ့ကျမပြတ်ချက်တင်ကောနော်တဲ့အတ္တထဲမှာဖះနဲ့ဆိုင်တဲ့အရာကိုတင်ဘယ်မှာဘလောက်များဒီဦးစားပေးနေပြီလဲကိုယ့်ကိုပြန်ပိတ်ဆန်းစစ်ပါဆရာမဆရာပြောတဲ့စကားနဲ့ပြောမယ်ဆိုရင်ကိုယ့်ကိုယ်ကိုမညာတန်းဆန်းစစ်ပါကိုကိုကိုမညာရန်ဆန်းစစ်ပါတင်ဖះနဲ့ပတ်သက်ပြီးအချိန်ဘလောက်ပေးလဲဖះနဲ့ပတ်သက်ပြီးအလူငွေဘလောက်ပေးလဲတင်ဖះနဲ့ပတ်သက်ပြီးဘလောက်အစေခံလဲတင်ဖះနဲ့ပတ်သက်ပြီးဘလောက်တင်ခွန်အားပေးပြီးလှုပ်ဆောင်အာဖះနဲ့ပတ်သက်ပြီးဘလောက်ယူပါရုံရှိလဲဖះနဲ့ပတ်သက်ပြီးတင်ဘလောက်ထိစိတ်အားထက်တယ်ဒီဟာကိုပြန်ဆန်းစစ်ကြည့်ပါကိုကိုကိုမညာရန်ဆန်းစစ်ပါကိုကိုကိုမညာရန်ဆန်းစစ်ပါတင်ရဲ့ဦးစားပေးမှုကနော်ကြည့်ရင်တင်တရက်ဘဒူဖြစ်လာမလဲဆိုတော့ကွာလာကွာသွားလိမ့်မယ်နော်ကွာသွားလိမ့်မယ်တရက်နှရက်နဲ့မတိတာပြီမဲ့လေးငါးနှစ်ကြာတဲ့အခါမှာတိတိတသာကွာလာပြီအာမင်ကျွန်တော်တို့စောက်တောက်ဖတ်ဘူးတဲ့ habit ဆိုရယ်စောက်ကိုသူကပြောတယ်လိန်ပြန်တစည်းကားတဲ့စထွက်ကစားမှာတဲ့စင်တီမီတာလောက်ပဲလမ်းကြောနဲ့လွဲတာဒါပေမဲ့တဲ့နှစ်နာရီခွဲကြာတော့အခါမှာအဲ့ဒီလိန်ငါးတဲ့ရောက်ရမယ့်မြို့ကိုမရောက်ပဲတခြားမြို့ကိုတော့ရောက်နေတယ်တဲ့ဒီစာထွက်ခါစားမှာစင်တီမီတာလောက်ပဲရှိတဲ့လမ်းလေးလွဲတာနော်အဲ့ဒါကဒါမဲ့နှစ်နိုင်ကြော်ကြတဲ့အခါမှာတခြားမြို့ကိုရောက်သွားတယ်ကျမမြန်မာပြည်ကနေကျမမလေးရှားကိုလာတာမလေးရှားမရောက်ဘဲနဲ့တခါတည်းတရုတ်ပြည်ထိုင်ဝမ်ရောက်သွားတယ်ဥပမာပြောတာနော်ဘာကြောင့်လဲစာထွက်ခါစားမှာနည်းနည်းလေးလွဲနေလို့စင်တီမီတာလောက်ပဲလွဲတဲ့အရာကနှစ်နိုင်ကြော်ကြတဲ့အချိန်မှာတိတိတသားကွာသွားတာဖြစ်တယ်ဒီကနေ့ကျမတို့နေ့စဉ်ဦးစားပေးနေတဲ့အရာတွေဟာချစ်ချင်းတော့မတိတာပဲတဖြည်းဖြည်းကြာလာရင်ကြာလာရင်နှစ်နာရီကြာကြာလာရင်တစ်နှစ်ကြာလာရင်နှစ်နှစ်ကြာလာရင်ငါးနှစ်ကြာလာရင်တိတိတသာကွာသွားလိမ့်မယ်ကျမချင်းချောက်နေရတော့မဟုတ်ဘူးเนาะဒီခစ်ကြီးကအရင်ခစ်လို့မဟုတ်အရင်ခစ်ကကျမတို့เนาะပြောမယ်ဆိုရင်လဲတွေเนาะနွားလေးတွေတော့ပြင်မယ်အခုခစ်ကကျမတို့ကเนาะလိန်ရင်နေအခုနောက်ဆုံးဆိုဒုံးခစ်နေတော့ဒုံးပြန်ခစ်တော့ဖြစ်နေဟုတ်လားအာ2030 2050ဆိုရင်လကဘာမှာတော့မအိမ်နေနဲ့နေလို့ရတော့မယ်ခစ်ရောက်နေမယ်အဲကျမတို့တော့ချီဆောင်ချင်းတာမလာသေးဘူးဆိုရင်တော့ဟုတ်လားလာမယ့်2050ဆိုလကဘာဒီမှာတော့မှကျမတို့အိမ်နေပါတယ်တော့ဆောက်ရင်တဆောက်ပြီးနေနေတော့မှာကြီးကြာလိုက်ကွာသွားလိမ့်မယ်အဲကျမအပေးချင်တယ်ဒီပုံမှန်ရှိနေကိုမောင်မလေးတဲ့ရဦးစားပေးမှုမှန်ဖို့လိုတယ်ငါမဲဦးစားပေးမှုမှန်မှာကိုကိုကိုမညာတန်းဆန်းစစ်ပါငါဖျားခင်နဲ့ပတ်သက်ပြီးမှငါဘယ်နှစ်နာရီစုတောင်းနေလဲငါဝိညာဉ်ရနဲ့ဆိုင်တဲ့အရာကငါဘယ်လောက်ထိဦးစားပေးနေဝိညာဉ်ရစောက်ဖတ်ဖို့ကတော့တနိုင်တနိုင်အချိန်မပေး Facebook ချိန်တော့၄-၅နာရီအချိန်ပေးတယ်အာကျန်းစာဖတ်တော့တနိုင်တော့မဟုတ်ဘူး15မိနစ်တပိုက်လောက်ဖတ်နေမစင်ချင်တော့မစင်ချင်ချင်တော့မဖတ်ချင်တော့ပြင်းသွားပြီအဲဇက်ကားကြည့်တော့၄-၅နာရီလဲမနှက်ထီးကြည့်တာဖုံးပေကုံသွားလဲပြန်ထက်ထက်ပြီးကြည့်ဟေးကျော်ပြပြတော့ကြာလိုက်ကွာသွားလိုက်မယ်ကျမတို့အရန်ကြောက်တယ်ဒီနှုတ်ကပတ်တော့တင့်တော့မဟုတ်ကျမအတွက်ကျမဟောနေတာကြာလိုက်ကွာသွားလိုက်မယ်ခရီးနဲ့ပတ်သက်ပြီးဦးစားပေးမှုနဲလာတဲ့အခါမှာတဲ့ရဲ့အတ္တတာထဲမှာလဲဒီနေ့တပြေးပြေးရောကြလာလိမ့်ကျမအားပေးပါစေဒီကနေ့ကိုကိုပြန်ပြီးစမ်းစစ်ရအောင်ဟာလေလုယာအမေတဲ့ရဦးစားပေးမှုဟာနော်မှားသွားရင်ကောင်းကြီးလဲလွဲသွားလိမ့်မယ်ဆလုံးမမင်းကြီးကဖယားတခင်ရဲ့ညံမောက်ကိုတိတယ်နော်အစုံပိုင်းမှာတော့ तू လမ်းလွဲတာရှိပါတယ်ဒါမဲ့သူ့ရဲ့တတားထဲမှာ तू ဖခင် तू မှားထားတဲ့အရာကို तू တည်တည်ချာချာလုပ်တယ် तू မှားထားတဲ့ဖယားသူ့အဖေ तू မှားထား तू တည်တည်ချာလုပ်တယ် तू ကိုယ်တိုင်လည်းဖယားကိုချစ်တဲ့အတွက်ကြောင့် तू ရစ်တထောင်ပူဇော်ပြီးမှနော်ပြောမယ့်ဆိုရင်ရစ်ပူစော်တယ်အဲ့ခါမှာဖခင်ခင်ကပြောတယ်ဖခင်ကအဲ့ညအသွင်းချင်းဖခင်ပြောတယ်ရှင်မောင်းနဲ့နင်တလောက်ထိတဲ့တိုးတထောင်နဲ့ငါ့ကိုရစ်ပူစော်နင်ဘာလို့ချင်လို့လဲတဲ့အဲ့ခါမှာရှင်မောင်းတောင်းတဲ့အရာရန်ကောင်းတယ်ရှင်မောင်းကဘာတောင်းလဲကျွန်တော်အားတဲ့ငေရွယ်တည်းရဲ့တကြောင်မလို့တဲ့ကျွန်တော်အားတဲ့
ကိုတော့ပေးထားတဲ့လူတွေကိုတဲ့ကြည့်ရှုဖို့ကိုတော့ပေးတဲ့လူတွေကိုတဲ့စောင့်ရှောက်ဖို့ကိုတော့ပေးတဲ့လူတွေကိုအုပ်ချုပ်ဖို့ရဲ့အတွက်တဲ့ကျွန်တော်ကိုဉာဏ်ပညာတစ်ခုပဲပေးပါဝေါဟာလေလုယဖခင်ကိုဦးစားပေးရတဲ့လူကလေဖခင်ကိုဦးစားပေးခြင်းခံစားရတယ်ဟာလေလုယဖခင်ကိုဦးစားပေးတဲ့ရှောလမုန်ကသူ့ရဲ့တတာချင်းမှာဖခင်ရဲ့ attention ဖခင်ရဲ့ဦးစားပေးခြင်းခံရတယ်ကြည့်ကျွန်တဲ့လူစကားလာမပြောဘူးနော်ဖခင်ကဘုသူ့ဘက်လာစကားပြောတယ်အိမ်မက်မှာသောလမုံပဲတိတိတအိုက်ညမှာလာပြောတာတည့်ရနေတောင်မလုံဘူးကြည်တင်ဖခင်နဲ့ပတ်သက်ပြီးဦးစားပေးတဲ့လူဖြစ်တယ်ဆိုရင်ဖခင်လေတင့်ကိုဘတော်မှမကြော်သွားဘူးတင့်ကိုဘတော်မှအလွတ်မထအောင်ဟာလေလုယာကောင်းကြီးပေးဖို့ဖခင်တင့်ကိုလုံးဝမမေ့ဘူးဟာလေလုယာမေရှောလမုံကြီးဘုရားပြောတယ်မင်းပါလို့ချင်တယ်ကွာတဲ့ငါမနေတာမထိုင်နိုင်ဖြစ်နေတာဟုတ်လားဟုတ်လားရစ်တထောင်ပူစော်တော့ရစ်ပူစော်တဲ့အနတ်ကဖခင်စီရောက်တော့မွေးကြိုင်တဲ့ရစ်ဖြစ်နေတာကြီးစုတော့ချင်းမွန်တဲ့ရစ်ကျဆိုတော့မွေးကြိုင်တဲ့ရစ်တော့ဖခင် attention သူစီရောက်လာဘာလို့ချင်လဲမဖြစ်ချင်ဘူးအချိန်မှာရှောလမုန်တောင်းတာတခုပဲလူတွေကိုအစေခံဖို့တဲ့ကျွန်တော်ကိုဉာဏ်ပညာပေးပါအဲ့ခါမှာဘုရားတခင်ပြောတယ်ဟာနော်ဘုရားတခင်သဘောကျတယ်ရှောလမုန်ရဲ့တောင်းဆိုမှုသဘောကျတဲ့ခါမှာဘာပြောလဲနေမတောင်းတဲ့အရာအားလုံးကိုပေးမယ်တဲ့ဒီမှာပါရရတဲ့ဆိုတော့နော်ဒီမှာသူကနော်ပြောတဲ့ခါမှာ तू မတောင်းတဲ့အရာထာဝရဘုရားကလည်းတင်နီးတယ်တာရှည်တော့အတက်ကိုမတောင်းစီးစိန်ကိုလည်းမတောင်းရန်တူတို့ရဲ့အတက်ကိုလည်းမတောင်းတရားစီရင်သက်တော့တရားစီရင်ခြင်းကတက်ဆွမ်းတဲ့ညံကိုတော့ကို့ဖို့တောင်းတော့ကြောင်းတင်တောင်းလျှောက်ဒီအတိုင်းငါပေးထိုမတပါဝါဟာလေလုယာထိုမတပါတင်နဲ့တူတော့ရှင်ဘုရင်တယောက်ကိုမြတ်တင်လက်နိုင်မရှိစေခြင်းကတင်မတောင်းတော့စုစီးစိန်ဥစ္စာဂုံအပြေကိုငါပေးမယ်ဝါဟာလေလုယာဒီနေ့မိတ်ဆွေဖခင်ကိုဦးစားပေးရတဲ့လူကလေတင်မတောင်းတဲ့စုတော်ဖခင်အပေါ်ပေးလိုက်မယ်ဟာလေလုယာဘယ်ရောက်လို့ချင်းလဲတင်မတောင်းတဲ့စုကအပေါ်ပေးမယ်ဘောနပ်စ်promotion hallelujah package နဲ့ရမှာ hallelujah amen wow hallelujah amen ကျွန်မကိုယ်တိုင်ကျွန်မရန်ခံစားရကျွန်မလေဖခင်အတွက်ကျွန်မအစီခံတဲ့ခါကျွန်မဖခင်အတွက်ကျွန်မလုပ်ပေးခါလဲကျွန်မဘယ်တော့မှအောင်းဆိုရဲဆိုတာကျွန်မမရှိဘူးအဲကျွန်မတင်းတော်မှာကျွန်မဆက်ကတ်တဲ့ခါမှာကျွန်မဆရာမတွေကဒါလို့ဆိုရင်ပြောတာလေအကုန်လုပ်တယ်အစီခံတယ်အခုကျွန်မရန်ကုန်မှာနော်ကျွန်မ conference မှာတရားဟောရမယ်ပြီးရင်ကျွန်မဒီလူငယ် camp နေမှာတရားဟောရမယ်မလေးရှား limitless conference မှာတရားဟောရမယ်ကျွန်မမတောင်းဆိုပါဘူးဆရာမနဲ့ယင်းနီးလို့လဲကျမမျက်နှာတာရတာလည်းမဟုတ်ပါဘူးဖယားခင်ကိုယ်တိုင်ကဆရာမတွေကိုဖယားခင်ကတိုးထီလို့ပဲဖြစ်နိုင်တယ်လို့ကျမယုံဘာဖြစ်လို့ကျမတစ်ခေါက်မှမတောင်းဆိုတာကျမမတောင်းဆိုဆရာမရေနော်ကျမဆက်ကတ်တာရမ်းကြပြီကျမနော် conference မှာတရားဟုတ်ခင်ပေးပါတစ်ခေါက်မှမတောင်းပြောလည်းမပြောကျမစိတ်ကူးတော့မယင်ဘူးနော်ဘာဖြစ်လို့ကျမတိတယ်ကျမအရွယ်မရောက်သေးဘူးကျမအချိန်မရောက်သေးလို့ပဲကျမအဲ့လိုမျိုးပဲကျမငါပို့ဆက်ကတ်ရမယ်ပို့စုသားရမယ်ဘုရားဖျားတော့ငါအစီခံမလို့ကျမဆုံးဖြတ်တာကျမမတောင်းဆိုခဲ့ပါဘူး။ဟောကျမအစီခံဖို့ပဲကျမဆုံးဖြတ်ချက်ချထားလို့ဖြစ်တယ်။ဒါပေမဲ့ဖျားရခင်ကိုကျမအတ္တတာတည်းကဖျားနဲ့ဆန်နေရကျမအမြဲတမ်းဘောရမှာဦးစားပေးတယ်။ငွေကြီးကြီးမှာကျမဖျားနဲ့ဆိုင်ရင်ကျမပို့ပေးတယ်။အမြဲတမ်းဖျားနဲ့ဆိုင်နေရကျမပို့ပေးတယ်။တင်တန်းနေ conference event နေအမြဲတမ်းကျမပို့ပေးတယ်။ဖျားနဲ့ဆိုင်နေနေရမှာကျမအမြဲတမ်းပို့ပြီးလုပ်တယ်။အဲသူများကတစ်ခုလုပ်တယ်။ကျမကတစ်ခုလုပ်ရင်ကျမ10ခုလောက်ကျမပို့လုပ်တာ။ကျမအမြဲတမ်းကျမဖယားကိုဖယားအတွက်လုံးကျမပိုပြီးမှအားစိုက်ထုတ်လုပ်တယ်အမြဲပိုအားစိုက်ထုတ်လုပ်တယ်ဒါနဲ့ဒါကြောင့်ကျမတဲ့အလုံးလုံးရတဲ့သူဆိုနည်းနည်းပင်ပန်းတယ်เนาะကျမမကြိုက်တာများတယ်เนาะဒီထက်ပိုကောင်းအောင်လုံးလို့ရတယ်ဟုတ်လားကျမအမြဲတမ်းအခုကျမနဲ့လုံးတယ်ဆီမနုဂျင်လို့ဆရာဒေးဗစ်ထန်တို့တိတယ်ဒါမကြိုက်ဘူးဒါမကြိုက်တစ်ချိန်လုံးမကြိုက်ဘူးသူတို့ကောင်းနေမူးမူးမှာဟုတ်လားเนาะအဲကျမပြောချင်တဲ့ဘောကဖယားအတွက်ဒီထက်ပိုလုံးလို့ရဆိုကျမတိနေလို့ဖြစ်တယ်ပြောချင်တဲ့ဘောကဘာလဲဖခင်ရယ်ဆိုင်တဲ့နေရာမှာကျမကအမြဲတမ်းအားစိုက်ထုတ်တယ်ပို့လို့တယ်ပို့ဆက်ကတ်တဲ့အတွက်ကြောင့်မို့ဖခင်ကကျမမတောင်းတဲ့စုပါအမြဲတမ်းပို့ပေးတဲ့ဖခင်ဖြစ်တယ်။ဟာလေလုယာအမေရှုလို့မင်းကြီးတဲ့တူတောင်းတာတစ်ခုပဲတောင်းတယ်ကိုရောတဲ့ကိုရောအထတဲ့လူတွေခမီးတော့ဖန်ထတဲ့လူတွေဒီတိုင်းမြေမှာရှိတဲ့လူတွေကိုကောင်းကောင်းမွန်မွန်အုပ်ချုပ်ပွင့်နဲ့ပညာပဲပေးပါကျွန်တော်စစ်မတိုက်ချင်ဘူးကျွန်တော်အဖေလိုမျိုးကျွန်တော်မလုပ်ချင်တော့ဘူးနော်ဖခင်ရဲ့ဉာဏ်ပညာနဲ့လူတွေကိုအုပ်ချုပ်ဖို့ဉာဏ်ပညာတစ်ခုပဲပေးပါသူတောင်းတယ်ဖခင်ကသူ့ရဲ့တတတဲ့မှာရှောလမုန်ကဖခင်နဲ့ဆိုင်တဲ့နေရာမှာဦးစားပေးတဲ့အကျင့် habit ကောင်းတဲ့အကျင့်ရှိတဲ့အတွက်ကြောင့်မို့ဝိညာဉ်ရေးရနဲ့ဆိုင်တဲ့နေရာကိုသူဦးစားပေးတဲ့အတွက်ကြောင့်မို့ပြောမယ်ဆိုရင်နန်းတော်ရင်မဆောက်ဘူးနော်ဗိမာန်တော်ရင်ဆောက်တာဒီနေ့တချမအပေးချင်တယ်တင့်ရဲ့ခန္ဓာပိုင်းဆိုင်အောင်တင်တိဆောက်ဖို့တဲ့တင့်ဝိညာဉ်ရဦးစားပေးပါ hallelujah နော်အလှပဲပြင်တာမဟုတ်ဘဲနဲ့ဝိညာဉ်ရေးရဦးစားပေးပါအာမင်အလှတနိုင်နိုင်ပြင်မဲ့အစားကျန်းစာတနိုင်နိုင်ဖတ်ပါအာမင်အာမင်ဒါကြမှာပြပချင်တယ်ဘုရင်ကဦးစားပေးပါအဲ့လိုလုပ်တဲ့အတွက်ကြောင့်မလို့ဖခင်နဲ့ဆိုင်တဲ့အရာမှာဦးစားပေးတဲ့အကျင့်ဟာသူ့ရဲ့ရှောလမုန်မင်းကြီးမှာဘာအကျိုးကျေးဇူးပြန်ရလဲဖခင်ကိုဦးစားပေးတဲ့လူဟာအကျိုးရတဲ့အခါမှာအပေါ်ရတာဖြစ်တယ်မတောင်းတဲ့စုပါဖခင်ပေးတယ်
ဟာလေလုယာမင်းအဲ့ဒီမှာရှေ့ညကိုမောင်မလေးပြောချင်တယ်ဖယားကိုဦးစားပေးတဲ့လူတွေဟာမတောင်းတဲ့စုကိုပေးနေရတယ်ဆိုမိတ်ဆွေဒီကနေ့ကျမပြောချင်တဲ့တရားထဲမှာမတောင်းတဲ့စုတွေကောင်းကြီးရလိုချင်တယ်ဆိုရင်နံပါတ်1ဟာလေလုယာမင်းဖယားကိုဦးစားပေးပါဟာလေလုယာမင်းဖယားနဲ့ဆိုင်တဲ့ရာဦးစားပေးပါနေဦးစားပေးဖို့ရင်အတွက်ဖယားတင့်ကိုချစ်တယ်ဆိုတော့တရင်တိဖို့လိုတယ်ဟုတ်တယ်မလားကျမခဏရှင်းပြပြီးသွားပြီတင်ဖျားချစ်တယ်ဆိုတာတင်မခံစားတွေ့တင်ဖျားနဲ့ပတ်သက်တဲ့ဦးစားပေးမှာမဟုတ်ဖျားတင်ကိုချစ်တယ်ဆိုတာတင်သိတင်ဖျားနဲ့ဆိုင်တဲ့ရဦးစားပေးလာလိမ့်မယ်ဟာလေလုယာအာမင်ဒါကြောင့်မိဘတွေကတားသမီးကိုချစ်တဲ့အခါမှာဦးစားပေးရင်တင်လည်းဖျားရဲ့ချစ်ချစ်မေတ္တာကိုခံစားခြင်းမှာတင်လည်းဦးစားပေးလာလိမ့်မယ်ဟာလေလုယာနံပါတ်နဲ့ဒီနေ့နောက်ထပ်အဆင့်တိုးတာဦးစားပေးတဲ့အကျင့်ဖြစ်တဲ့အထိမွေးမြူပါဟာလေလုယာအာမင်အကျင့်ဖြစ်တဲ့အထိမွေးမြူပါအချို့တွေကအကျင့်မရှိရင်သူကမလုပ်တတ်ဘူးအလူငွေမပေးတတ်တယ်သူကဘတော်မှမပေးဘူးပေးတဲ့အကျင့်ကိုမွေးမြူရတယ်။ဟာလေလုယာအာမင်။ကျမအခုဆိုရင်ကျမကိုကိုဆုံးဖြတ်တယ်။ဒီ2023မှာဆိုရင်ကျမအလူငွေပေးရင်ကျမတသိန်းနဲ့တိန်းမပေးတော့အနည်းဆုံး10သိန်းအောက်ထစ်။ဟာလေလုယာအာမင်။အနည်းဆုံး10သိန်းအောက်ထစ်ပေးမယ်။ကျမဆုံးဖြတ်တယ်။ဒါကြောင့်ကျမဘာလုပ်လဲ။အလူငွေစပေးရတဲ့ကျမကိုရဲ့ဝိညာဉ်ခေါင်းဆောင်တွေကျမစပေးရအနည်းဆုံး10သိန်းအထက်ကျမစပေးပြီ။တကယ်တော့ကျမအရင်ပိုးနေလို့ကျမပေးတာမဟုတ်။ရှိရှိမရှိရှိကျမဘာဖြစ်လဲ။ယုံကြည်ခြင်းနဲ့ပေးတာဖြစ်တယ်။ဟာမင်။ကျမနောက်တဆင့်တက်တာအကျင့်ဖြစ်တဲ့ကျမပေးတာဖြစ်တယ်။ฮาเลลูยาแม้မိတ်ဆွေလူကလေ100 200တော့မပေးရဲ့လူကလေ900 1000တော့မပေးရဲ့900 1000မပေးတဲ့အချစ်မရှိတဲ့လူကလေเนาะ1000တော့မပေးဘူးမစင်စားအောင်เนาะအဲ့လိုဆိုတော့ကျမပဲကိုကိုကိုအချစ်ဖြစ်တဲ့အထိလုပ်ပါစူတောင်းတာအချစ်ဖြစ်တဲ့တောင်းပါအစာရှောင်တာအချစ်ဖြစ်တဲ့လုပ်ပါအခုဆိုကျမဒန်နီယယ်ဖတ်စတင်းလုပ်တယ်ကျမဒန်ယီလာလိုမျိုးအသားမစားဘဲနဲ့ကျမအစာရှောင်လာတာအခုဆိုကျမ9လရှိနေပြီတစ်နှစ်လောက်ထိုးလုပ်ထားတာကျမအစာတော့တစ်လနှစ်လဆိုစင်စားငါရှောင်ရောရှောင်နိုင်ပါမလားကနကသွေးဆောင်မှုတွေများဟုတ်လားဒါပေမဲ့ကျမအခုဆိုမစားဘဲနေနေကြတော့ကျမထဲမှာလေအသားဆိုကိုယ်နဲ့မဆိုင်တော့တလို့ပဲလုံးဝမစားတော့လုံးဝမစားတစိတောင်မထိဘူးကျမလုံးဝမစားဆုပ်လည်းမတောက်ဘာမှမတောက်ဘူးကျမအသားဆိုဘာတစ်ခုမှမစားဘာဖြစ်လဲအကျင့်ဖြစ်တဲ့အထိလောက်တာဖြစ်တယ်ဒါကြောင့်အဖေအကျင့်ဖြစ်တဲ့အထိလောက်ရမယ်ပေးကမ်းခြင်းအကျင့်ဖြစ်တဲ့အထိဦးစားပေးခြင်းအကျင့်ဖြစ်တဲ့အထိကျမတို့ဦးစားပေးရမယ်အစီကမ်းခြင်းအကျင့်ဖြစ်တဲ့လောက်ရမယ်ဖခင်အတွက်မလုံးရရင်ဝါးငါတစုံကလုံနေအပ်တယ်လို့ဖြစ်နေတယ်အဲ့လိုဖြစ်တဲ့အထိကျမတို့တွားဖို့လိုတယ်ฮาเลลูยาอาเมนနောက်ဆုံးတစ်ချက်အဲ့ဒီဖခင်နဲ့ပတ်သက်ဦးစားပေးရဲ့လူရဲ့အကျိုးကအများရတယ်ฮาเลลูยาอาเมนအပေါ်စုပေးရฮาเลลูยาရှုံးလုံးမြင့်ကြီးတတ်တာထဲမှာသူဖခင်နဲ့ပတ်သက်ပြီးဦးစားပေးပြီးလုံဆောင်တဲ့အခါမှာသူမတောင်းနဲ့စုတော်ဖခင်ပို့ပေးတာဖြစ်တယ်ฮาเลลูยาอาเมนဒါကြောင့်ကျွန်မအပေးခြင်းနဲ့ဖခင်စီရနဲ့တင့်တတ်တဲ့အထဲမှာမတောင်းနဲ့စုပင်နဲ့ကောင်းကြီးလိုခြင်းနဲ့ဆိုရင်တော့ဖခင်နဲ့ဆိုင်တဲ့ရာဦးစားပေးပါhallelujah amen number 1ဖခင်နဲ့ဆိုင်တဲ့နေရာမှာဒီကျမ်းစာဖတ်ခြင်းစုတောင်းခြင်းဖခင်နဲ့အချိန်ယူခြင်းအစာရှောင်ခြင်းစုတောင်းခြင်းအင်္ဂလိပ်ထွက်ခြင်း hallelujah amen ပေးကမ်းခြင်းဒီနေ့တင်ဖခင်နဲ့ဆိုင်တဲ့ဦးစားပေးပါဖခင်တင့်ကိုချစ်တယ်ဆိုတော့ကျွန်မတင့်ကိုပြောပြချင်တယ်ဖခင်တင့်ကိုချစ်တဲ့ကြောင့်တင်ကိုယ်တိုင်ဖခင်ကိုချစ်တဲ့အမိနဲ့ဒီနေ့ဖခင်နဲ့ဆိုင်တဲ့အရာကိုပြန်လဲပြီးဦးစားပေးရအောင် number 1ဒီနေ့အကျင့်ဖြစ်တဲ့ဒီနေ့ဦးစားပေးတဲ့အလေးအကျင့်ကိုမွေးမြူပါနံပါတ်2အဲ့ဒီနော်ဦးစားပေးတဲ့အရာကတင့်တရာတဲ့မတောင်းတဲ့စုပင်နဲ့ကောင်းကြီးရကောင်းကြီးပေးခြင်းခံစားရလိမ့်မယ်ဟာလေလုယာအာမင်ဒါတဲ့ဒီသုံးချက်ကိုကျွန်မတင့်ကိုနားလေစေဖခင်နဲ့ဆိုင်တဲ့နေရာမှာတင့်ဦးစားပေးတယ်ဆိုတင့်မတောင်းတဲ့စုပါဖခင်ကောင်းကြီးပေးလိမ့်မယ်ဟာလေလုယာအာမင်တင့်မမျော်မလင့်ထားတဲ့မိတ်ဆွေကောင်းတွေဖခင်ပေးလာမယ်တင့်မမျော်လင့်ထားတဲ့နော်တကယ်ယုံကြည်ပေးတဲ့လူတွေပေါ်လာမယ်တင့်မမျော်လင့်ထားပဲတင့်ကိုလှုပ်ပေးတဲ့လူတွေပေါ်လာမယ်တင့်မမျော်လင့်ထားပဲကောင်းကြီးတွေရောက်လာမယ်ဟာလေလုယာတင့်မထင်ထားတဲ့ယနေ့လူတွေကတင့်ကိုနော်အော်နာလုပ်တဲ့အရာတွေရှိလာမယ်ဟာလေလုယာအာမင်ယနေ့တင့်မမျော်လင့်ထားတဲ့အရာတွေကောင်းကြီးမင်းကတိတ်လက်ရှက်လက်လှုပ်လက်ကောင်းကြီးခံစားလိမ့်မယ်ฮาเลลูยาเมดาจมารคณะเราสักแก่อย่างคณะเราสอกูรอดีเนี่ยเนี่ยซะพี่มาจนจมารจมัยอูซาเปมูนี่มันกันป่วยนะพยาธิเกจนจมารกูตุ่นดิมาอัจฉิဖြစ်တဲ့ဒီอูซาเปตะเตดูဖြစ်စီပါจมารคณะเราสักกะสุตองอย่างอาเม